ทีนี้แต่ชอบมันเช่นเขาดูว่าชาวเย็นชาวเย็นเขาเป็นนายแชมเดนเชฟอนนี่เขาพิจารณาจะมาจุดเดียวเดียร์โอ้ชีก้ามจับบุรีเดียร์ลูกยอมไม่รู้เลยคือเนาะชีก้าตานี่จะลูกการนัดดาวเซ่เดียร์โอ้จะลักษณะตัวบาสอย่างนี้ทำยังเข้าใจกันเลยเอาปุ๊บจะมาดาวเองได้จับบุธาจีบุธาจะมาเลยไอ้ที่นี่จะลูกการนัดดาวตาตายลักษณะตัวนิจจลักษณะคือเบียร์ใหญ่นิจจเป็นเลยทุกขลักษณะทุกนัตตลักษณะคือเบียร์ใหญ่ก็ทุกขเป็นลูกเบียร์ใหญ่ก็นัตตเป็นลูกเนี่ยไอ้รูปย่อไปสิโอ้ยุ่งหนามีพิเศษปรมาณาติสารีก็พิมีเบียร์ลูกโอ้นิจจโอ้หอทุกขจะรอเลยไอ้รูปพิมีเบียร์มาโอ้ทุกข์ผิดอ่ะโหแต่แกรู้ไอ้รู้ทุกข์ผิดพี่สวยโกโลได้ไล่ด่ามาหอดดอกรู้สวยแค่จ้ะโหโกอ่ะบดูชูลุลุทุกข์หนีขึ้นน่ะทุกข์ผิดขึ้นน่ะหมอกูทุกข์หนีขึ้นน่ะหมอโกผิดขึ้นน่ะได้ไม่ผิดแค่เนี่ยสรอกไอ้น่ะน่ะตาบ่เลยคือได้ยินเลยอ่ะเนาะใช่มั้ยสี่ยุคในนั้นนี่ผิดแต่ปรมัตถ์นี่แหละอเนกขทุกขอนัตตาลูกติแก่เจหาจุฑุพุทธภาษาเยจุฑุพุทธภาษาตะคู่ยงเยล้วยยล้วยนี่แหละเวชเยลูกบอกจุฑุบะลองลิบะลองซาลูกนี้เดียวกะสิกขาญูบอกว่าละลูกตรุจุฑุบอกจักมาเวเนี่ยบาผิดลูกเลยลูกสิรู้ชีเยจุฑุเนี่ยตูอ่ะบาปอ่ะอีชิชิอ่ะบ่หมอเป้ลูกตรุปะเสียผิดเอีชิชิจุบาปผิดใช่มั้ยกุฏิขาในกุฏิบาปอะไรบ่เนาะใช่มั้ยบาปชื่อไอ้ลูกสรตถาคตราโลยะตมัยชีเนี่ยชอบละเกิดตถาคตราโลยะดีอนิจจทุกขอนัตตาเยปรมัตติกูชื่อในลักษณะฤปรมัตติเยลักษณะฤอยู่ติณีเจกโกအဲ့ဒါကြီးကိုသူကမနိုင်ပါနဲ့လားသူကပြောင်းနေပါနဲ့လားလို့သူ့ကိုအဲ့လိုသူထင်ရဖြစ်ပါလေကွာတင်ပါဗျာအဲ့လိုထင်ရဖြစ်တာဆိုတော့အဲကျုပ်လို့သူရဲ့အဲ့လိုပြောချက်ကိုပဲလိုက်တယ်ပါလို့အဲယုံကြည်ကြည်ရပါတော့လို့ပြောပါမှာပေါ့နော်တကယ်ဆိုတော့အဲ့ဒါကိုကအလွဲကြီးကိုလွဲနေတာလို့ပြောပါမှာပေါ့နော်တကယ်တည်းကတော့ဒါဆိုပြတာအနတ္တလက္ခဏာသုံးတာပေါ့ဟုတ်တယ်။နေတ္တဒုက္ခအနတ္တဆိုတာဟာပြီးပြီးသာသပြောမဆွေးအနတ္တလက္ခဏာသုံးတာဟာအစားဆုံးပြောလိုက်တာပါပဲကြာ။ဒါနောက်ကြတဲ့အခါကျတော့လည်းသဗ္ဗေသင်္ခါရအနိစ္စလို့ဆိုတာတွေတော့ဟောပါပေါ့နော်။သဗ္ဗေသင်္ခါရဒုက္ခလို့ဆိုလည်းဟောပါပေါ့နော်။နောက်သဗ္ဗေဓမ္မာအနတ္တဆိုပြီးတော့တွေ့နေရတဲ့အတိုင်းလည်းဟောပါပေါ့။ธรรมะလို့ဆိုတာ ਨੇ သင်္ခါရလို့ဆိုတာ ਨੇ ဆိုတာသူတို့လည်းအတူတူလို့ထားကြပြန်ပြီးတော့ဟာရတော့ရှင်ပါဗျာအဲ့တော့အဲ့ဒါတွေဟာအနိစ္စဒုက္ခအနတ္တတွေပဲဟောလို့အဲ့လိုပြောပါဗျာအဲ့ဒီသဗ္ဗေသင်္ခါရအနိစ္စဟာလည်းဖြစ်ဖြစ်သဗ္ဗေသင်္ခါရဒုက္ခသဗ္ဗေသင်္ခါရအနတ္တလို့ဆိုရဲအာလုံးသင်္ခါရတွေဟာအနိစ္စတွေဒုက္ခတွေအနတ္တတွေပဲလို့ပြောချင်တာပါဟာတိတိညာပဲဖြစ်တယ်မှားပါဗျာကာရကလေးတွေမြပဲဖြစ်တာဆိုတော့တဲ့ကြီးအနေဖွင့်ရလို့ဖွင့်ဖွင့်ပေါ့ပါဘူးလို့သူပြောအဲအနတ္တလက္ခဏာသုတ်တာမှာအနတ္တကိုအနေဖွင့်ကိုအနိစ္စဒုက္ခကိုအနေဖွင့်ကိုကြတော့ဒါပေမဲ့ဒီပဒါလေးစကားလုံးလေးတွေပြောတာမှာမဟုတ်ပဲမှန်ပါဗျာအနတ္တဆိုတာအဲဘယ်လိုဟာဖြစ်တယ်လို့ဆိုတဲ့အကြောင်းကိုအနတ္တလက္ခဏာသုတ်တာမှာပြောတာဗျာကျမအဲလို့ဆိုတော့ဒီအနတ္တဖြစ်တဲ့အရာတွေဟာဒါယဟန်တို့အနေနဲ့အိစ္ဆဖြစ်မယ်ထင်သလား
အနိစ္စဖြစ်မယ်ထင်လားလို့မိတဲ့ခါမှာအနိစ္စမတည်းအနိစ္စပဲပေါ့ဗျာတဲ့ဒီလားဒီလိုတရားလားပြီးကြကြနေဖြေတာဗျာနော်ဖြစ်ပါဗျာအဲ့လိုဆိုတော့အဲ့ဒီအနိစ္စကအဲ့ဒီအနိစ္စဖြစ်တဲ့အနတ္တဖြစ်တဲ့ဓမ္မတွေဟာကဲမင်းတို့ဒုက္ခလို့ထင်လားဒုက္ခလို့ထင်လားလို့ဆိုတဲ့ခါကျတော့အာဒုက္ခပဲပေါ့ဗျာလို့ဆိုတာမျိုးဒီတပတ်စကားဘုရားတော်ကိုတရားနာကြတယ်ဒီသောကင်ငါ့ကိုအပြေရတာဗျာနော်မှန်ပါဗျာအဲ့ဒါဆိုလို့ကတော့ဒီလိုလေးပဲအနတ္တရဲ့အိဋ္ဌဒုက္ခရဲ့ဒီလက္ခဏာ၄ချက်အားလို့မဟုတ်ဘူးဒီလက္ခဏာဟောတာကိုယ်ကကလုံးလုံးကိုရပြန်ဟောတာလုံးလုံးကိုရပြန်ဟောတာကိုသူဒီကုန်းနာရောက်တဲ့အခါကျတော့ဒီတုဒ္ဒရဲ့ဒီဟောပါဗျာဒီတုဒ္ဒဆရာလည်းပဲနေပေါင်း2500ကျော်တော့ကြီးတော့သူတို့ဒီရောက်ပြီးဆင်းလာတာလို့ဆိုတဲ့အခါကျတော့နေပေါင်း2500ထဲမှာအဲနေပေါင်း2000လောက်ကတော့သာဝေါ်ပြီးတော့မှတ်တမ်းထားရလို့ဘယ်စရာချော်ရမရှိဘူးပေါ့နော်အဲဒါပဲလို့လေအဲ့ဒီမှတ်တမ်းမဝင်ခင်ဒီအနတ္တလက္ခဏာတုဒ္ဒဆောင်ချက်ကတော့မြတ်စွာဘုရားဟောတဲ့ဟာကိုမြတ်စွာဘုရားရဲ့တပည့်သားကနေပြီးတော့ဆောင်ယူထားတယ်။မြတ်စွာဘုရားရဲ့တပည့်သားဆောင်ယူထားတဲ့ဟာကိုနောက်ထပ်သူ့တပည့်ကြတော့လည်းပဲအဲသူစီတဲ့အခါမှာသူ့တပည့်ကဆောင်မှာပေါ့နော်။တခါသူ့တပည့်ကလည်းဒီမှာပဲလို့ဆိုတဲ့အခါကျသူ့တပည့်လည်းဒီငယ်သူ့တပည့်အဲသူ့တပည့်ရဲ့တပည့်တွေကိုတင်ပေးမှာပေါ့နော်။တင်ပေးတော့လည်းသူတို့ကလည်းပဲအဲရူပဘိက္ခူအနတ္တာဝေဒနာဘိက္ခူအနတ္တာသတ်ရှိခဲ့ထောက်ပါပေါ့နော်ပြောမယ်ဆိုရင်အဲ့လိုဘုရားပြိဋ္ဌာန်သာပြီးရဲ့နောက်မှာဆက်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 ပြီးထောက်လာတာဖြစ်တယ်အဲဘုရားပြိဋ္ဌာန်မစံခင်ဘုရားသာဖြစ်တဲ့ဝါကလေးကသာဖြစ်တဲ့နေ့ကလေးကဒီတုဒ္ဒါဟောလာအဲ့ဒီတုဒ္ဒါဟောချက်ကိုနောက်ထပ်လည်းပဲအဲနတ်တာလက္ခဏာသုတ်တာပြီးတော့ကျောင်းောင်းမမတဏီရရမှာမတွေ့ရပါဘူးညာနော်မှန်ပါဗျာအဲ့ဒီတခါပဲဟောမယ်လို့ထင်ပါတယ်မှန်ပါဟုတ်နော်အဲဓမ္မစက္ကဘောဓနာသုတ်ကမှာဟုတ်နော်ဓမ္မစက္ကဘောဓနာသုတ်ကမှာဓမ္မစက္ကဘောဓနာသုတ်ဖြစ်နေပြီးပြီးသာသာလေးဟောရတာတော့ပထမဆုံးဟောတဲ့တရားဟောမှာပဲတော့ဗျာဟောတာတွေ့ရပါတယ်ဗျာနော်မှန်ပါနော်အရိယတစ္ဆာ၄ချက်နဲ့သလင်းနဲ့ပြောကြချက်လေးတော့တပါးတကဘောဓနာတုတ်တာခတ်ချင်တယ်ခတ်ချက်ချင်လေးတွေ့ရတယ်လို့ပြောကြသေးတာနော်မှန်ပါဗျာအဲ့လိုဆိုတပါးတကဘောဓနာတုတ်တာကမှဒါအထူးထူးသိတော်ဘုရားဟောတာတွေ့ရသေးတယ်လို့ပြောရမှာပေါ့နော်တတိကြရတော့မဟုတ်ဘူးဘာလို့ဆိုတော့တပါးတကဘောဓနာတုတ်တာလို့တိကြရတဲ့ဟောပြောဆိုတော့တပါးတကဘောဓနာတုတ်တာအမရှိတာပဲအဲဒီပိသောကိနာဟုပထမဆုံးခေါ်တဲ့ဟာပါပဲတွေ့ရတယ်ပေါ့နော်နောက်အားရကြတော့ဒွေမေဘေကိုအတာဘာဝိတိဒေနာနာသီတဘာမတွေ့ရဘူးအဲဆိုတော့အစွန်တရားနှစ်ပါးကိုဒါဘယ်လိုလျှောက်ရှားကြပါဗျာတရားကျင့်တဲ့လျှောက်ရှားပါလို့ပြောချက်ကဲသုတ္တံမှာမှမတွေ့ရဘူးဗျာဒီမှာဆက်ကဘောဓနာသုတ္တံမှာပဲတွေ့ရတယ်ပေါ့နော်အဲအဲ့ဒီအစွန်းနှစ်ပါးဆိုတာကဆိုပြီးတော့လာပထမအစွန်းကအဲကာမဒုက္ခလိကာနိရောဓောပြောခါရတာဒီလိုပြောတယ်ပေါ့ဗျာနော်အဲဒုတိယအစွန်းကြတော့အတ္တကိလေသာနိရောဓောနဲ့သံဖို့တွေပါတော့ဖြတ်ပြီးတော့ကာမဒုက္ခလိကာနိရောဓောဆိုရင်ဟာကာမဒုက္ခလိကာနိရောဓလို့ဆိုရင်ကာမကံဒီကာလို့ပြောပါဘောဗျာမှန်ပါဗျာကာမဒုက္ခလိကာနိရောဓလို့ဆိုရဲကလုံးကကလုံးနဲ့ဗျာကာမရဲ့ဒုက္ခရဲ့အာလိကရဲ့အနုယောဂရဲ့လို့ဆိုရဲစကလုံးလေးလုံးတော့ကိုဟိုတမတ်လိုနဲ့စပ်ပြီးတော့ဗျာတော့မှန်ပါဗျာအဲအရာကောက်တော့တစ်ခုပဲပေါ့ဆိုတော့အနုယောဂဆိုရဲဟောခေါ်ရအနုယောဂကဒါမေးဗျာတော့မှန်ပါဗျာဘာလို့ဒီတော့ကာမရဲ့ကာမကိုကွာပြီးဝဲလိုက်ရဲ့ကာမမိွယ်လိုက်ရင်ဒုက္ခလည်းဖြစ်တာဗျာနော်မှန်ပါဗျာဘုမံငြိယူတိမိွယ်ရင်ငြိယူတိအတ္တကလေးဟောဘုရားထဲမှာအကြကြိုက်တဲ့လူတွေတော့ဒုက္ခလည်းဖြစ်တာမဟုတ်လားမှန်ပါဗျာအဲတရားကလေးကိုရက်လိုက်လို့ရှိရင်ဟောတရားရဲ့အချူတက်ကလေးကိုကြိုက်တဲ့လူကိုတင်ရတော့ဟောဒုက္ခဖြစ်တာမဟုတ်လားဗျာမှန်ပါဗျာအဲ
ไอ้กามฤาทุกข์ผิดจริงเลยครับเนาะครับไอ้ดิโลกามฤาก็ตาลาหลุไปอาชีพเนี่ยแหละผิดจริงครับเว้ยอตาเนี่ยแหละผิดจริงครับเว้ยโหล่ะครับเนี่ยนี่ยะตาฤาด้วยทีนี้คงลงอ่ะนี่ภิกษุทุกข์ผิดจริงเลยครับครับไอ้ดิโลโอ้กามเตียฤาก็ทุกข์ผิดจริงเลยพอดิโลบอกว่าครับเนาะครับกามเตียฤาตรุมีไว้ได้อยู่เนี่ยทุกข์ผิดจริงตุ๊กตาผิดสิเลยสรานะตุ๊อแจ่อะไรเอาตุ๊กตาบ่ล่ะอแจ่ไม่ค่อยเห็นเนาะเลยตุ๊กตามันผิดปูบ่เนาะตุ๊ไอ้หลุမျိုးหลุผิดตาบ่อัตตาก็หลุပြောอ่ะเอาเนาะดีอแจ่กูแต่คราวนี้อแจ่นอกกูกว่านี่ไล่ไปอ่ะโอ้ตายาเลยบ่เนาะตายาตรึกก็တော့บ่มาสถานะตุ๊เลยอย่างนี้ล่ะตายาหรือสกาบวาสนาห่มดีล่ะเดี๋ยวมันติดอยู่อ่ะเนาะตายาลูกตัวชื่ออะไรอ่ะเนาะตะแกรงบาลีอ่ะတော့อัตตาฏะเนี่ยบอกเลยว่าเนาะอัตตาฏะคราก็ถ้าบอกว่าลูกเนี่ยตายาเปลี่ยนครับเนี่ยตายาโหเนติเวก็เห็นปฏิชาติเอาก็ที่อ่ะคือเนี่ยนะตะตาเราก็ตายาเลยดูอ่ะเอออะไรบ่เนาะเอออะอัตตาฏะก็นี่ภิกษุขึ้นมาได้ภิกษุอ่ะเนาะครับตูอ่ะก้าวหมุนเนี่ยพอเนาะจีนัดเนี่ยพอเปียจีนูเนี่ยพอเปียตายาสรแล้วไอ้อะไรขึ้นมาวะเนาะครับไอ้หลูยูหลูตายาก็บาผิดเลยรู้สิฮะตูอ่ะตะเกตายาเสียล่ะรู้สิฮะตูรอบต่อคู่อ่ะเลยเวอาทีโนวะอะผิดเลยผิดดิติกามฤาพอเปียเนาะครับกามอัตตาฏะလေအတ္တဒါလို့ပြောရမယ်ဖြစ်တဲ့လူကဖြစ်အာရိနဝဆိုပြီးတော့သိပြပြီးတော့တခါတဲ့ဤမွေအပြည့်မြင်သွားတဲ့လူကသွားပေါ်ကြတော့ဥပါဒကလူတွေသွက်ထားတဲ့ရှင်ကြီးဖြစ်လို့ရှိရင်လူတွေကတော့အာရိနဝပဲလားနော်ပြောလို့ဆိုတော့ကိုသွက်ထားတဲ့ရှင်ကြီးပေါ့နောက်ထပ်တော့ပြန်လက်ကြည့်ရင်သိမပေါက်ပါဘူးကြာနော်အဲဘယ်လိုရှိတယ်လဲလို့ဆိုတော့မလေးခွေးမြင်တာတော့ဝတ်တည်မြင်တာတော့ဘယ်လိုနေဝင်ကြတယ်နော်อัตตาดาบ่ตรุก็เนาะมีเลเลเนี่ยกูอ่ะตุ๋ยจักบาเปียเนาะใช่ป่ะครับเออตรุก็อัตตาดาไอ้หลูเนี่ยก็ตรุเนี่ยอจิจี้ดิเว้ยสุบีดิกะล่ะอาจีนัวบ่เปียเนาะใช่ป่ะกูเลยเว้ยดีอเช่เว้ยพี่ๆอาตาเว้ยพี่ๆหน้าเว้ยพี่ๆอย่าล่ะเว้ยพี่ๆบ่เปียเนาะใช่ป่ะอตุ๋ยที่เว้ยพี่ๆดาริยากามะนี่กูบอกแล้วโหเนี่ยเนาะกามะอายุนี่บ่เปียใช่ป่ะไอ้กามะอายุนี่ฮะเออลูลาနေတယ်ဆိုရင်တော့အတ္တကပဲမလူလာဘူးလို့ဆိုရင်တော့အာရိနဝပဲပေါ့ဗျာเนาะအဲအာရိနဝဖြစ်တယ်ဟုတ်ပြီအတ္တရဲ့အာရိနဝရဲ့ဆိုရင်တော့လို့ဆိုရင်အဲ့ဒါနဲ့ပဲပြီးရပါလားအတ္တရဖြစ်တဲ့လူကဖြစ်သို့မဟုတ်ဖြစ်ဘူးတူတဲ့လူအာရိနဝဖြစ်တဲ့လူကဖြစ်ပေါ့ဗျာเนาะလို့ဆိုရင်အဲကာမအာယုန်တိုင်းကိုအတ္တရလည်းဖြစ်တာမဟုတ်ပဲဟာဘူးတချို့အယုံကိုအတ္တရာဖြစ်လို့တချို့အယုံကြရဲ့နော်အာဒီနဝဖြစ်တာပဲယုံမုန်းတာပဲသိပြက်တာပဲပေါ့နော်အဲ့လိုဆိုတော့ဒီလိုနဲ့ပြီးရပါလားလို့ဆိုတော့ဟုတ်ဘူးလိုနဲ့ပြီးရပါလားဆိုမဟုတ်ဘူးလို့ဆိုဘာလို့ဟောနေသရဏဟုတ်နော်နေသရဏလို့ဆိုတော့အဲ့ဒီအယုံကမမိခုတော့အဲ့ဒီအယုံကနေပြီးတော့လုံးမြောက်တယ်ပေါ့နော်အဲအဲ့ဒီလိုမျိုးလို့နေသရဏကဟုတ်ကဲ့ပါပဲကြာတော့ပါပါဘုရားအာဒီနဝလို့ဆိုတာကတော့ယူပရိအာယူပရိဖြစ်တော့ပါသူကအာဒီနဝဖြစ်ပြီးယူပဖြစ်တဲ့သူတို့အာယူပဖြစ်တဲ့သူတို့ဟာကာမအယုန်လာတာလို့ပဲသူကလည်းပြည့်ပြည့်ကြတယ်တော့ပါပါဘုရားအဲဒါဆိုအာဒီနဝပေါ့နော်ပါပါကေကောဝေတလူဆိုရင်အဲ့လိုနဲ့ပြီးရလာတော့ပြီးဘူးကအာဘာဖြစ်လဲဆိုတော့နေတ္တနာလို့ဆိုပြီးတော့သူကနေလွတ်မြောက်တဲ့အခြေရောသူ့ဘောမှာဒီကာမအာယုဘောမှာဝိပါဒါဘောဗျာနော်ဝိပါဒါကြည့်ရင်ကတော့ဩဒါကတလူကြောင့်ဖြစ်တာကိုမြုပ်သီးဖို့လို့စတာကိုတရားဖို့လို့ခြူတာကိုဘောဟုတ်လားနော်အဲအဲ့လိုမျိုးလို့သိပြီကလားဒါပေမဲ့တရားလည်းလူနဲ့တဲ့ချင်ပါတဲ့မှာမြုပ်သီးလည်းလူနဲ့တဲ့ချင်ပါတဲ့မှာကြိုက်ပြီမဲ့လည်းအဲလူနဲ့တဲ့ချင်ပါတဲ့မှာတရားလည်းကြိုက်ပြီမဲ့လည်းခုကိစ္စပြောကြလေတရားကိုလည်းဒီတိုင်းကြိုက်ပါလေဗျာသူတို့လည်းငယ်တော့တရားများပြဲပြောသေးတော့ငခဲလူကကလေးကိုနဲ့တရားလေးကိုတဝက်ကြော်ကြော်ဒီလောက်ထည့်ပြီးဒီ
တို့ရောက်လာတဲ့ဆီတော့ရွာတွေပေါ့ဗျာနော်တို့ရွာတွေလည်းပါဝင်ပါတယ်ဒါအိမ်တိုင်းလည်းမပြတ်နိုင်ပါဘူးဗျာတခြားရှိတဲ့အိမ်ဆိုတာလည်းတို့တို့ကမာတယ်ဒါလည်းပဲကဲစိတ်ကြီးကြီးမရင်းနေတာပဲဗျာနော်တခြားလည်းကမာမလုပ်တတ်ဘူးတူးတယ်ဗျာနော်ထညက်ပဲပေါ့ဗျာလောက်တတ်တယ်လို့ပြောရမှာပဲနော်အချို့ဆိုထညက်ပဲပေါ့နော်တကယ်တော့တခြားဆိုတာကတော့အဲ့ကျုပ်တို့ဘယ်အဖြစ်လာလဲတကားဆိုတဲ့ဟာရှိတယ်ပေါ့ဗျာရှိပါဘူးအဲထည်ယူထည်ချူချက်လိုက်လို့ရှိတယ်အဲထည်ညက်မဖြစ်ခင်လေဆိုလို့ရှိရင်တော့သူကပြစ်သွားတာဗျာနော်အဲအဲ့ဒီကဘာဆိုရင်တော့သူတကားလို့ဒီလိုပြောတာပေါ့နော်အဲ့ဒီတကားကိုတကားကြီးလို့ခေါ်တာပေါ့နော်အစတော့ကတော့ကြားလည်းမရှိပါဘူးအဲ့ဒီတကားကြီးကိုနည်းနည်းလေးရက်လောက်ထားလိုက်တယ်လို့ဆိုရဲအဲ့တော့ကြားထိုင်သွားတာဗျာဟုတ်ပါနော်ဒါကလို့အဲအဲ့ဒီကြားထိုင်သွားတာကျတော့ဟိုတင်လဲကြီးဟုတ်နော်အဲဒီဂျူအန်ဒီချက်လိုက်တဲ့ခါကျတင်လဲကြီးဖြစ်သွားတယ်အဲ့ဒီတင်လဲကြီးကနေပြီးတော့နည်းနည်းကြားလာတဲ့ခါကျတော့တကားကြီးဖြစ်သွားတယ်တကားကြီးကိုသိကြကြကြီးထားလိုက်လို့ရှင်တော့တကားကြီးဖြစ်သွားတယ်လို့ပြောပါပေါ့ဗျာအဲ့တကားဆိုတဲ့တကားနဲ့တကားဆိုတဲ့တကားလည်းပဲသာဒီလိုဖြစ်နေတဲ့သူတွေဗျာနော်အဲတက်ကဟိုပဲတခါလို့ပြောတာပေါ့နော်အဲဒီတခါကိုပဲအဲတကြာလို့ပြောတယ်ဘောဖြစ်နေတဲ့သူတွေဗျာနော်အဲဒါသင်္ကြန်ကဖြစ်တဲ့သူသားပေါ့နော်အဲအဲ့လိုပြောပါမယ်သင်္ကြန်ကဖြစ်တဲ့သာအတီးကဖြစ်တဲ့သူသားဆိုတဲ့ခါကျသိလို့တော့နည်းနည်းနာတာပေါ့နော်ကြာဖြစ်တဲ့သူသားဆိုရင်တော့လည်းပဲဘယ်လိုလုပ်ပြီးတော့အဲဒီတော့နာမပဲလေပေါ့နော်အဲကြာဖြစ်တဲ့သူသားအဲဒီလူကြားဖြစ်တဲ့စကားတွေအတူတူနေနေလို့ကြဲနည်းနည်းပေါ်လာခေသားလာတယ်ပေါ့ဗျာနော်ဒါလည်းနည်းနည်းပဲခေသားတာသူတို့ရွာမှာအင်ဂျီ180 300လောက်ရှိပြီပဲဝလီကြားကိုအိမ်မှာထောင်ထားနေတယ်ဆိုပြီးပြင်ဆိုင်အိမ်နဲ့ဆဲတဲ့ဘူးရှိမှာမဖြစ်ဘူးဗျာနော်ဟုတ်ပါဗျာအိမ်တိုင်းအိမ်တိုင်းမရှိပါဘူးဗျာနော်ဒါကြားရင်ဘူးတယ်ဆိုတာလည်းရှိမှာမဖြစ်ပါဘူးသူပြန်ဟုတ်လားအဲ့လိုပဲဒါပဲစကားတော့သာမှုတော့ပေါ့အဲတကားတော့မသားဘူးလို့ရှိဘူးပေါ့နော်အကပတန်ကင်းတင်လဲယူလဲသားဘူးကြတာပေါ့နော်ပေါ့သူကုသီတွေဖြစ်တဲ့ဟာကိုအဲလို့ဆိုတော့အဲတကားဆိုတာတကားလာတာဆိုတော့သင်ရတာဖြစ်တဲ့တကားပဲဒီမှာပေါ့နော်တူလဲတကားကြိုက်တာပဲကြာဒါဆိုတော့ဘာဖြစ်လို့လဲဆိုရင်သူရဲ့အတ္တနာပေါ့နော်သူကြိုက်တာကိုတမအခုနောက်ပိုင်းပြီလာတာကြတော့တကားပြဆိုရင်တော့အများကြီးစားလိုက်ချင်ကြတာပေါ့နော်အများကြီးစားလိုက်ချင်ကြပြီပဲသူ့အလေးနဲ့သူ့ကိုပေါ့လေတာနာဆိုတဲ့အခါကျတော့အများကြီးလည်းပဲမကြွေးကြဘူးဗျာနော်အများကြီးလည်းမစားကြဘူးဗျာတခြားတက်တက်ဘူးပေါ့နော်အကျိုးတွေတခြားဘာလို့မှတောင်မသိပါဘူးပြုတ်ခဲ့အမုတ်တွေပဲနေရဆိုရင်လည်းညက်ပဲထဲလုတာပါပဲဗျာတခြားထဲလုတဲ့ပုံမျိုးလည်းသူတို့ပြန်လုတက်ကြပါဘူးဗျာတော့အဲလိုမျိုးလို့ဖြစ်တဲ့အတွက်အော်ကော်ဖီဘာတွေဖြော်ရတော့လည်းပဲပါပါပေါ့ဗျာနော်ကော်ဖီကလည်းဘယ်သူမှဖြော်တော့တာရှိပါဘူးဒီလိုရွာထဲမှာပေါ့ဗျာအဲလိုဆိုတဲ့အခါကျတော့အော်ဘယ်မှာတော့ပါလဲဖြော်ရီတို့ဘာလို့ဖြော်ရတော့ဘောတမယာတီးနဲ့အဲစကားနဲ့ခွာတယ်လို့ပါလို့ကအဲ့ဒါတော့နည်းနည်းပါပါရှိမှာပေါ့ဗျာနော်အဲ့ဒါတော့ပဲရှိမယ်လို့ထင်ပါတယ်ဗျာနော်အဲ့တော့အဲ့ဒီစကားကိုအဲသိပြီးတော့မြန်လို့ကြပါပြန်တဲ့လို့ရှိကြပါလေ။ဘယ်လိုလဲထည့်ပြီးသိတာ။အခုအိမ်မှာဘုန်းကြီးဟာများရောက်လာတယ်ပြီ။ဒါကလာကစာကြည့်တော့ချိန်တွေ့မဟုတ်ဘူးကဲ။အဲ့တကြားကလေးကပေါ့ဗျာ။ရက်ကနေနေဆိုတာကူကလည်းပဲအများကြီးနိုးလို့ပြောပါမယ်နော်။ဟောအခုနောက်ပိုင်းပြီလာတာတော့ကိစ္စအားတဲ့ကိစ္စဆဲရတဲ့ညာအစ်တဲ့ကြိုက်တာတဲ့။တကြားတဲ့စာရဲ့တော့ကိစ္စဆဲရတော့အပြေကတူးပါပဲ။အော်အခုဘယ်လိုပြောရလဲဆိုတော့ကင်းဝဲဝင်းလို့ဆိုတဲ့ဘာပြေကိုအမေရိကရောက်နေတဲ့ကောင်ကသိပြပါပါပဲသူကတော့အထူးတော့မဟုတ်ဘူးလို့ကြားတာပဲဗျအဲမိရအထူးဘူးလို့လုံးလဲချော်လဲပြောရပါတော့သူကတော့ဘာပြေရဲ့ကျမရဲ့လောကကိုတော်တော်လေးကိုမှုန်တော့ပြီးတကလားကိုတဲဝင်ဖြစ်နေတယ်ဗျတော့အဲသူကဘာပြောလဲဆိုတော့အကြာမစားကြနဲ့ကဲအဲ့လိုကြည့်ပြောတာဗျာနော်ဘာဖြစ်လို့လဲဆိုရင်ကင်းစာပြည့်တဲ့စကားတော့လက်လျှောက်ပြီးတော့နေရမယ်တဲ့ကင်းစာဆဲရတဲ့ခါလေးစကားဥစ္စာကြိုက်တာတဲ့အ
တရားကိုအားပေးလို့ရှိတာတော့ဖြစ်ကိစ္စအရောဤလောဖြစ်တာပဲပေါ့လူတိုင်းလူတိုင်းဒီမှာလဲကိစ္စဆင်းရရှိနေတာတဲ့ကိစ္စမဖြစ်သေးလို့သာပေါ့ဗျာအဲ့လိုတရားသားများရင်တော့ကိစ္စဖြစ်လာလိမ့်မယ်ပေါ့နော်အဲ့ဒီလိုမျိုးလို့ဒီတရားရဲ့အပြည့်အစုံသာပြောတာပေါ့ဗျာနောက်သူမပြောခင်ကတည်းကလည်းတရားကိုတော်တော်လေးတော့အပြည့်ပြောလာကြပါလေဗျာနော်သိမ့်စားကြနဲ့သိမ့်စားကြနဲ့ပေါ့ဟုတ်တော့ဟုတ်တယ်။ဘာဖြစ်လို့လဲဆိုတော့ကြားတာတကယ်တိုက်ဆိုမဖြူရဘူးရပြီ။မှန်ပါ။မဖြူရဘူး။အိုးဘာဖြစ်ဒီမနာရဲ့တောင်းတာစီပါလေ။တောင်းမှုရဲ့တောင်းတာလားမပြောရတော့ပါဘူး။အဲ့ဒီမှာနံတီးတဲ့ကြားဆက်လို့ပါတော့နံတီးတဲ့ကြားဆက်လို့ဖြစ်နေ။အဲ့ဒီကြားဆက်ကိုဥနေဝင်းလက်ကဥနေဝင်းကနေပြီးလာခွင့်ပေးတယ်ကြတော့တရားလုတ်တော့ဘောနော်တရားလုတ်တော့အဲ့ဒီတရားကိုတရားအညူကြီးထွက်တာဟုတ်ပါတရားအညူကြီးထွက်တာဆိုတော့အဲ့ဒီတရားဟောရဖြစ်အောင်ပါလုတ်အောင်သူကန့်နေတယ်လုတ်ရတာတဲ့ကန့်နေတဲ့အမိုက်တဲ့ရတာပေါ့ဗျာနော်အဲ့ဒါဆိုရင်လူနဲ့လည်းမတည့်ဘူးဘောပြီးတော့လေကန့်ရလဲအဲဟောရဖြစ်တယ်ပေါ့ဗျာနောက်ထပ်လည်းတော့ဘုဒ္ဓကိုကြည့်ရပေါ့နော်အဲ့ဒါဆိုကြားညူပဲထုံးတော့ဒီလိုပါပဲပါကြားညူကြီးကသာလာနေတယ်ဗျာသူအာနာယူပြီးကသာကြုံကြောက်တာပေါ့ဗျာနော်အဲနောက်ကြတော့လေညင်ညင်နဲ့ဖြစ်ဖြစ်သွားကြပါဦးဗျာပါလေကြားညူပေါ့ဗျာမှန်ပါဗျာအဲကြားညူရတော့ဉာဏ်နဲ့လည်းပြည့်ပြောက်ပဲဖြစ်ဘူးဗျာနော်အဲလို့ဆိုတဲ့အခါကျတော့အဲ့ဒီတရားညူမထုတ်ကြတော့ဘောတော့အဲလို့ဆိုတော့အဲ့လိုဖြစ်တာလည်းပဲတရားရဲ့လူနဲ့မတည့်ရတဲ့အကြောင်းနဲ့မှာတော့ပါမယ်နဲ့တူတယ်ဗျာနော်အဲ့တော့တရားလူနဲ့မတည့်ဘူးနဲ့တော့ပြောနေတာနော်အဲပြောပေမဲ့လည်းပဲတရားတော့ကျင့်ကြတာပဲပေါ့နော်တရားရဲ့အာဒီနဝလည်းရှိတယ်တရားရဲ့အတ္တဓာတ်လည်းရှိတယ်ပေါ့နော်အဲ့လိုရှိတော့လူသိရဲ့တရားကိုဘယ်လိုလုပ်ပြီးတော့ရှောင်ရမလဲလို့ဒီလိုရှိနေတော့တရားရဲ့အကြောင်းနဲ့အကျိုးကြားရပါဘာလေးပါလေးပါလေးပါလေးအဆရှိပြည့်မျိုးမျိုးသူတိချောက်ထားပုံတွေကိုတိသွားပြီလို့ဆိုလို့ရှိရင်တော့ဟောငါတို့နဲ့ကြားနဲ့ပြင်းပြလောက်ကြလားပြင်းပြလောက်ဘူးလားဆိုတော့ဒီလိုတွေ့နိုင်လာတာပေါ့ဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အခါကျတော့ဟောဒီလိုစင်တော့တို့နဲ့မတင်တာဆိုတော့လေသူရရတဲ့အတ္တလာလေးကဘာအကျိုးရှိပါလဲဆိုပြီးတော့တရားကိုရှောင်ကြပါပေါ့ဗျာအဲ့လိုစင်တော့ဟောနေတဲ့နာဖြစ်တယ်လို့ပြောပါပေါ့တော့ဟုတ်ပါဗျာအဲ့လိုမျိုးလိုပဲအတ္တဓာတ်ရဲ့အာဒီနဝရဲ့ဒိဋ္ဌိဓာတ်ရဲ့ဆိုတော့ဒိဋ္ဌိဓာတ်ကတော့အခုကြတာပေါ့နော်အဲအာဒီနဝကတော့အပြည့်အစုံသာမြင်တာပေါ့အတ္တဓာတ်ကတော့သာယာလာပေါ့နော်ကျန်တဲ့သက်တာကတော့အတ္တဓာတ်အဲဗုဒ္ဓရွှေရှာတာကြတော့အာဒီနဝအဲဒီတော့မှသူကနေပြီးတော့ရုံးမြောက်သွားတာပေါ့ထွက်ပြောက်လို့ပြောမနေတယ်ဆရာကြီးထွက်တယ်သူပဲထွက်တာလို့ပြောတယ်ဒီလိုသာလိုက်ပြီးရတော့ဒိဋ္ဌိဓာတ်ကိုထွက်ပြောက်တာလို့ရတတ်ကြပါလေနော်တကယ်ကြတော့လူမြောက်သွားတာပါဗျာနော်အေးလူမြောက်တာနိဒရဏလားဟာတကယ်လို့လည်းပဲစိစိခဲ့ရဖို့ပါတယ်ဗျာနော်တကယ်တိုင်းပြည်လွတ်လပ်ရတာလဲနိဒရဏပါအေးဟုတ်တယ်လို့နိဒရဏပဲလို့ဘာဖြစ်လို့နိဒရဏလို့ပြောရတာလို့ဆိုတော့ဒါအင်္ဂလိပ်ကအုပ်ချုပ်နေလို့ရတာသူကအင်္ဂလိပ်ကိုပြီးခိုးနေရတာဟုတ်လားဟုတ်ပါဗျာဩမပြီးခိုးတော့တာအင်္ဂလိပ်ဆိုရဖို့ပြီးခိုးမနေရတော့ပဲ။ကိုယ့်အသက်ကိုလွတ်လပ်လာတာပေါ့လေ။လွတ်လပ်ရတယ်ဆိုတော့အုတ်ချုပ်တဲ့ဆိုရကိုယ့်အသက်ကိုရွေးမယ်ဟုတ်တော့နော်။အဲရွေးပြီးဒီကလာကိုယ့်ဝေယအခွဲဝင်ထဲမှာပါတဲ့အဲကိုရွေးထားတဲ့လွတ်တော်အပတ်ကနေပြီးဒီကလာကိုကြိုက်တဲ့ဥတွေရှိနေတယ်ဆိုတော့ပြင်ခိုင်းမယ်ဟုတ်တော့ဗျာ။ကိုကြိုက်တဲ့ဥတွေတခုကိုပြင်ခိုင်းမယ်ဒါလွတ်လပ်လို့ပေါ့နော်။အဲလွတ်လပ်တဲ့ဥဩလွတ်လပ်ရတယ်လူဟာလူကြီးတော့နေတဲ့ရဏဆိုတာလွတ်လပ်တာပဲပေါ့။ဟောအဲ့လိုမျိုးလို့မြင်သွားတယ်ပေါ့ဗျာ။နော်။အဲ့လိုဆိုတော့ပြောစင်တော့အတ္တဓာတ်ရဲ့အာဒီနဝရဲ့နေတဲ့ရဏရဲ့လို့ပြ။နေတဲ့ရဏတော့တကယ်ကောင်းတဲ့ရာပဲလို့ပြောကြတယ်။အခုလေကံကြီးရနေပြီကလား။တို့တို့လွတ်လပ်ဖို့အတွက်ဒီလိုချက်ရတော့ကံကြီးပါအတ္တဓာတ်လည်းရှိတယ်ဗျာ။အာရတရားတွေရှိတာဟုတ်ရဲ့နော်။အဲ့ကံနေရဲ့အပြည့်အနာစာတွေကလည်းအာရိဓမတွေရှိရဲ့ဗျာနော်မှန်ပါဗျာကံနေကိုအာရိဓမဖြစ်တဲ့သူကအဲ့ဒီကံကိုမုန်းကြတာပဲမှန်ပါဟုတ်ကဲ့နော်အ
အဲ့ဒီကံကိုမုန်းကြပြီပဲလို့လည်းပဲအကြောင်းမသိလို့ကိုယ်ကြီးရောက်လာတယ်အဲ့ဒီကံကတော့ပြုတ်ကိုပြုတ်မှာဖြစ်မယ်တဲ့ဆိုလို့ရှိရင်လည်းအတ္တရာပဲလည်းပြုတ်မိကြတာပဲပေါ့နော်ဣတရဏမဖြစ်လို့ပေါ့နော်အဲ့ဒီကံကိုအကုန်လုံးကိုစိတ်စိတ်ဖြာဖြာခွဲခွဲချမ်းချမ်းပေါ့ဒီကံကဘယ်အနေဖြစ်တာအဲ့ဒီကံကနေပြီးတော့ဘာဖြစ်စီဟုတ်ပါလဲဒီကံဖြစ်စီတဲ့ဟာကတော့တခါထပ်ပြီးဘာဖြစ်စီဟုတ်ပါလဲနဲ့သူ့ရဲ့အဖြစ်တွေအကုန်လုံးသက်သက်ပြီးကြည့်လိုက်လို့ဗန္တရားလဲတာကိုသိရတာတော့ကံကိုဘုံပြီးတော့မှာပေါ့လားဟုတ်ပါဘူးနေတရနာဖြစ်တော့မှာပေါ့နော်ဒီကံဘာလို့ပြုလုပ်နေလဲပေါ့ဟောအဲ့လိုဖြစ်လာမှာပေါ့နော်အဲ့တော့နေတရနာလို့ပြောမှာပေါ့နော်အဲ့တော့ตาရတယ်လို့အဲရုံမုန်းတယ်ဘုံပြီးတယ်ကြီးွေတယ်လို့ပေါ့ဗျာနောက်ကျတော့လုံမြောက်တယ်လို့ပြောတာဒီကံပါအာယုတိုင်းမှာအဲ့ဒါရှိတယ်ပြောကြလို့တော့သုံးခုလုံးပါရှိတယ်သူအသိဉာဏ်ရဲ့အနေအမြင့်အစစ်အရာလျောက်ဒါအတ္တရာဖြစ်တယ်သူအတ္တရာပဲဖြစ်နေတာပေါ့နော်နောက်ဒီတဲ့မှာတိုးပြီးအာရိနဝဖြစ်တဲ့ပြီးကြလဲအာရိနဝဖြစ်သွားဒီတဲ့မှာတိုးပြီးတော့လွတ်မြောက်တဲ့အဖြစ်ထိအောင်အသိဉာဏ်ရှိလာတဲ့ပြီးကြတော့လဲဒီအရုံကတော့ဘဒုဟာတာလွတ်မြောက်တာပဲပေါ့လွတ်မြောက်တာပဲလို့ဆိုတာတော့အဲသူ့အနေနဲ့မပြီးဝဲဘူးလို့ဆိုတာပေါ့ပါဟုတ်ပါဘူးခြေဝါကိုရွတ်ရနေပြီးတော့ပြီးဝဲတယ်ကွာကိုကြိုက်လို့ပြီးဝဲတာလည်းမဟုတ်ဘူးဟုတ်တော့ကိုကြောက်လို့ပြီးဝဲပဲနေတာလည်းမဖြစ်ဘူးခြေကခါတယ်ဆိုခါတာကြီးတော့ဘယ်လိုလားပါတော့မလိုလားပဲမလို့လည်းပဲအာဒီနွားဖြစ်ပြီလို့လည်းပဲဓာတုခါတာကြီးကြောက်ရုံပြီးပါသူကနေပြီးတော့မတို့မှဖြစ်သွားနေတယ်ဘယ်လိုယောဂါကိုသူကနေနေမှလည်းနေကုန်ပါလေဒီတော့အဲဒီယောဂါပြောဖို့ပြဆင်တော့အာဒီနဝရှိလဲပြီးဝဲရမှာပဲဟုတ်ပါတော့အတ္တဓာတ်ရှိလဲပဲအတ္တဓာတ်ရှိလို့ပြီးဝဲတာမဟုတ်တော့ဘူးဗျာတော့အဲဒီလိုဖြစ်တာပေါ့နော်ဟုတ်ပါလို့ကာမအာယုဆိုရရစားကြရတယ်လဲကာမအာယုဒီပါပဲဝတ်ကြရတယ်လဲကာမအာယုဒီပါပဲနေကြရတယ်လဲကာမအာယုဒီပါပဲလို့ပြောရအောင်ပေါ့နော်လူဟာအဲဒီအာယုနေနဲ့တော့မကင်းနိုင်တဲ့လူပဲအဲဒီအာယုနေနဲ့မကင်းနိုင်တဲ့လူအဲ့ဒီအာယုတွေကနေလွတ်မြောက်တယ်လို့ဆိုတာအဲ့ဒါလို့လွတ်မြောက်တာတို့ဟောပြရပါတော့နော်အဲ့ဒီအာယုတွေကိုညှိမွေးတယ်ဆိုတာဘယ်လိုညှိမွေးတာလဲဆိုတော့ညှိမွေးတယ်ဆိုတော့အဲ့ဒီအာယုတွေကိုမတုံးတော့ဘူးဗျာမတုံးတော့ဘူးလို့ဆိုတာအဲမကောင်းတာနဲ့ကောင်းတာလို့ရှိရင်ကောင်းတာမတုံးမကောင်းတာပဲတုံးတော့ဟုတ်တော့အဲ့ဒီလိုခွန်ကြီးရမ်းနေကျင့်ကြံရတယ်ဆိုတဲ့ဝိကြီးကိုကျင့်ကြံကြတဲ့ပုဂ္ဂိုလ်တွေအဲ့ဒါတော့တွေ့ရတယ်ဗောဗျာနော်ပစ္စည်းနှစ်ခုတွေ့ရလာတယ်အဲတွေ့ရလာတဲ့ခါကျတော့ကောင်းတဲ့ပစ္စည်းမတွေ့မကောင်းတဲ့ပစ္စည်းပဲတွေ့တာဗောနော်အမကောင်းတဲ့ပစ္စည်းပဲတွေ့တယ်လို့ဆိုတော့ဒါပါပဲလို့လဲဆိုကောင်းတဲ့ပစ္စည်းကိုအတူတော့လို့ရှိရာဒီနဝသူ့ကိုအတ္တဓာတ်လွှဲစီမှာဦးဗျာမှန်ပါဗျာအတူဆွဲတာမကောင်းခြင်းဘူးမဆွဲခြင်းဘူးအဲ့လိုမကြဲကျင်တဲ့အတွက်အာဒီနဝဖြစ်တဲ့အတွက်အညာလားပစ္စည်းကိုပဲသူသုံးတာပေါ့ဗျာတော့အဲအဲ့ဒါကိုတွေ့ရတယ်ဒီငါဘူးလို့ရှိရင်ညနေတင်ကားပဲသူပါပေါ့ကောင်းတဲ့တင်ကားသူယူဟုတ်တော့စားကြရလူရင်အဲညနေစားစားနေပဲသူကပြီးဝဲပြီးနေလိုက်တာပေါ့ကောင်းတဲ့စားစားစားဟုတ်တော့လားနော်မဟုတ်လို့လေကောင်းတဲ့စားစားရယ်စားစားစားရယ်ကောင်းတဲ့စားစားကသူ့ကိုထွေးဆောင်ပါဦးဗျာဘယ်တော့တော့အတ္တရာဖြစ်ပါတော့အဲ့လိုအတ္တရာဖြစ်တာလဲသူ့ကိုခံနေတဲ့အခါကျတော့အဲဒီအစာစာကိုအာဒီနဝဖြစ်ချင်တာဆိုတဲ့အခါကျတော့ညနေအစာစာကိုစားလိုက်ကြတာပေါ့ဗျာနော်အဲ့ဒါဆိုရင်တော့သူ့ကိုအတ္တရာဖြစ်နေဖြစ်အောင်မဆွဲဆောင်ဖက်ဆောင်နိုင်ဘူးနည်းတာပေါ့နော်အဲအဲ့လိုမျိုးလိုဖြစ်တယ်ဗျာနေတဲ့နာတော့မဖြစ်ဘူးဗျာနော်တကယ်တော့အဲဘယ်အတုံးဆောင်ဖြစ်ဖြစ်အတုံးဆောင်ဝင်ဒီပါမရဘူးပြုလို့ကြားကိုယ်တိုင်းလည်းပဲစားကြရလဲစားတာပဲဝတ်ကြရလဲဝတ်တာပဲနေကြထိုင်ကြဖြစ်ဖြစ်ကြောက်ခခနာတွေလည်းအတုံးဆောင်ပါပဲဟုတ်နော်တကယ်လို့သူနေငောက်ထိုင်တာဖြစ်ဖြေးဝါးတွေကလာရင်လည်းအဲ့ဖြေးဝါးတွေလည်းအတုံးဆောင်ပါပဲပေါ့ဗျာနော်ဒါတွေကဖြေးဝါးတွေကလည်းပဲကာမပစ္စည်းတွေပဲအဲကြောက်ကံတွေကလည်းပဲကာမပစ္စည်းတွေပဲအဲဒီကဝတ်ကြရတွေကလည်းပဲကာမပစ္စည်းတွေပဲသားကြရမျိုးမျိုးတွေကလည်းပဲကာမပစ္စည်းတွေပဲဗျာနော်ကာမပစ္စည်းတွေဖြစ်မယ်ကာမကိုရှောင်ရမှာဟုတ်ဘူးဟုတ်ရဲ့နော်ကာမကိုနေတရဏဖြစ်တယ်လို့ဆိုတာသူ့ကိုဒါတရားမှုနဲ့ပြီးလို့ဒါမလုပ်တာဘူး
นิสรณะဖြစ်တယ်လို့သူပြောတော့ပါပဲဗျာเนาะအဲဘုန်းနဲ့မိဘတွေတော့နိစရဏမဖြစ်ဘူးပေါ့เนาะအဲသူကနေပြီးတော့ဆွဲနေဘူးဒါအဲတော့အသာရမဖြစ်ဘဲအာရိနဝဖြစ်နေလဲသူ့ယူမုန်းတယ်မနေဘူးသူ့ရဲ့အတော့အလေရောက်တိုင်းပဲသူသုံးဆောင်လိုက်တယ်ပေါ့เนาะဒီမကောင်းနေတဲ့ရှိကမှာပြုတ်တို့ခြေတို့ခါမှာသူကြောက်တာပေါ့ငယ်ငယ်ဆွေဟုတ်เนาะဘာလို့လဲတော့အကြီးနဲ့ကိုယ်လက်ပေါင်းကိုထိုးမယ်လို့ဆိုရင်နာရာကိုသိရပေါ့เนาะနာရာသိတဲ့ကကြာအဲ့ဒီအကြီးနဲ့ထုတ်ခါမှာကိုမကန့်ညင်ဘူးဗျာဟုတ်ပါမကန့်ညင်မလို့လည်းပဲအဲခြေတို့ခါလို့နာရာသိရင်ပြူခြေမထိုးခြေတို့မခံလို့ဘို့လို့ဟောခြေမဝင်သွားလို့ယောဂဗျာဝင်တာအူကြီးကြီးရပေါ့လားဟောအဲ့လိုဆိုတဲ့ခါကျတော့ခြေတို့တော့ခံရမှာပဲဆိုပြီးတော့နာရာကိုလည်းပဲကျိတ်နေပြီလားကိုယ်နဲ့တင်းမြတ်တဲ့အရာဖြစ်တဲ့အတွက်ပြွေးရတာပဲဟုတ်လားအဲလိုမျိုးလိုပဲအဲ့တော့ဗျာဆောင်းလည်းပြွေးရတယ်တင်းကလည်းပြွေးရတယ်ကျောင်းကလည်းသုတော်နဲ့ဟုတ်နော်ချေဝါလည်းပဲပြွေးရတယ်ဟုတ်နော်ဒါရီကကာမပစ္စည်းတွေကာမပစ္စည်းတွေဖြစ်မဲ့နိဒရဏနဲ့ပဲသူကပြွေးရတယ်ပေါ့ဗျာနော်အဲအာရိနဝနဲ့လည်းမျက်နှာလည်းနေဘူးအတ္တဒါနဲ့လည်းသူ့ကိုတခါနဲ့ตายရပြီးတခါနဲ့သုတော်ပြောင်းမလုပ်ဘူးလို့သူပြောပါပေါ့နော်အဲ့တော့အတ္တရရဲ့အာဒီနောရဲ့နိစ္စရဏရဲ့လို့ဒါဒုက္ခအကြောင်းကျလို့ပြောရတာပေါ့နော်အဲ့တော့သူလိုတော့ဒိက္ခာမပစ္စည်းတွေရဲ့နောက်ယူပပစ္စည်းတွေရဲ့အာယူပပစ္စည်းတွေရဲ့ဒါတွေကိုသုံးဆောင်ကြရဲ့နဲ့ဘယ်ဟာကိုဖြစ်ဖြစ်အတ္တရဖြစ်လို့ရှိရဲ့ကံမြောက်ကြရတာပဲနော်အာဒီနောဖြစ်ပြီးတော့သူကနေပြီးတော့ရှောက်ချားလိုက်ရင်တော့ကံကတော့လွတ်နေတာတော့ဒါလွတ်ပေမဲ့ကြာကြာတော့မလွတ်ဘူးနော်အဲနိဒရဏဖြစ်အောင်သူ့ကိုဝေခံပြီးသွားရင်တော့ဒီကာဘပစ္စည်းနဲ့ထိတန်နေလဲသွားတော့ဒါအဲသူတဲ့မှာမနစ်ဘူးလို့သူပြောပါပေါ့နော်ကံမမြောက်ဘူးပေါ့ဗျာအဲကံမမြောက်ဘူးလို့ဆိုတော့ဒီတော့ကာဘပစ္စည်းကအပြစ်ရှိတာမဟုတ်ဘူးသုံးဆောင်သူရဲ့အတ္တိရနေပြီးတော့သုံးဆောင်လိုက်တာအပြစ်ပြီးကြလားသူ့တာယာသွားတဲ့ဆိုရင်အကမြောက်ပါလေဒီဒီတာရတဲ့ဟာအလဲအတူတူပြီးတော့နောက်ထပ်တာရအောင်ကလည်းထပ်လုပ်တော့အဲ့ဒါကမြောက်ပြီးသူပြောပါတော့เนาะအဲအဲ့လိုပဲအာဒီနဝကတော့သူကရှောင်းတာပေါ့เนาะအဲသူကလွတ်လပ်တာလည်းပေါ့ပဲနေရှောင်းတာပေါ့เนาะမိစ္ဆရဏကတော့မိဝဲရဲ့သားနဲ့ကိုပဲအဲသူ့ကိုတခါလဲမိဝဲတိုက်တဲ့အတိုင်းပါရတာမိဝဲတာဟုတ်เนาะအဲသူ့အနေနဲ့ကမမြောက်ဘူးမလွန်ကျူးပေါ့ဗျာเนาะအဲ့လိုလိုကြီးအဲ့ဒါကိုကံမြောက်ပြီးပြောလိုက်တကယ်တော့အဲ့ဒီကံတွေကိုအာဖြစ်ပြီးလို့ဆိုရှင်လူကျူးတာတွေဖြစ်ပြီးလို့ဆိုတော့ပါတော့เนาะလူကျူးတာတွေဖြစ်ပြီးလို့ဆိုရင်တော့ဒီသူကတော့ဘာဖြစ်လို့ဆိုတော့လူကျူးတာရဲ့လူကျူးတာအရကားနေရင်မတိနိုးတာနဲ့ရောက်ကန်းကန်းနဲ့လူကျူးလိုက်တာမဟုတ်ဘူးလူကျူးတယ်ဆိုတာသူ့စိတ်ကားကိုကမလို့ကျူးရရဲ့မနေနိုင်တော့အနေထားဖြစ်လို့လူကျူးရတာเนาะမှန်ပါဗျာသူစိတ်ကဘာဖြစ်လို့မလို့ကျူးရရဲ့မနေနိုင်တာတော့ဆိုတော့သူဖြစ်ခြင်းနေတယ်စိတ်ကိုဖြစ်ခြင်းနေတယ်မှန်ပါစိတ်ကိုဖြစ်ခြင်းနေတာကစိတ်ဖြစ်ခြင်းတဲ့အတိုင်းဆိုတော့သူကဒီအတ္တဓာတ်ကိုဗျာမှန်ပါအတ္တဓာတ်ဆိုတော့အဲ့လိုတာယာကိုသိဖြစ်ခြင်းမှန်ပါဗျာသူသိတာယာခြင်းမှန်ပါတာယာခြင်းလို့အဲ့တာယာခြင်းနာကသွဲလာပြီဗျာလားမနေနိုင်ဖြစ်တဲ့အခါကျတော့အဲပြောစရာဖြစ်ဖြစ်ပြုစရာဖြစ်ဖြစ်နေထိုင်ပြစရာဖြစ်ဖြစ်နဲ့သူလွန်ကျူးလိုက်တာပေါ့ဗျာဟောကံမြောက်သွားရောအဲ့ဒီကံမြောက်လို့ရှိရင်အဲ့ဒီကံကသူ့ကောင်းမှုရအတွက်သူကလုံးတာပေါ့ဗျာမှန်ပါဗျာအဲကောင်းမှုရအတွက်လုံးပြီးလို့ဆိုရင်ကံလုံးပြီးလို့ဆိုလို့ရှိရင်ဘဝဖြစ်သွားပြီပြောကြတယ်ဘဝဆိုတဲ့စကားလည်းဒီနေရာတော့နည်းနည်းရှင်းရမှာပေါ့ရှင်းရမှာပေါ့လို့ဆိုတာဘဝဆိုတာဒီလိုအားဒီအခွေးဆိုလည်းခွေးဘွားနွားဆိုလည်းနွားဘွားဒီကလည်းလူဘွားလည်းဒီလိုထင်တာဗျာတော့ဒီဒီကောင်လုံးကမွေးရနေသေးရှိလူဘွားပဲခွေးဒီကောင်လုံးကလည်းခွေးမွေးရနေသေးရှိခွေးဘွားပဲပေါ့ဗျာတကယ်တော့အဲ့ဒါကတော့သူတိုင်းသိနေတဲ့ဘွားရဲ့နာမည်ပေါ့နော်တကယ်ကျွတ်တို့ရဲ့ကျွတ်တို့ဘုရားကပြောခဲ့တယ်ဥပဒေကြောင့်ဖြစ်တဲ့ဘွားလို့ဆိုတာကအဲ့လိုမဟုတ်ဘူးလူကြီးကိုမေယာမွေးပေးလာတာလားအဲ9နှစ်ရှိရင်ရှိပါလား10နှစ်ရှိရင်ရှိပါလားနေ့အစိတ်30ရှိရင်ရှိပါလားပေါ့နော်အ
เอ้ไอ้นี่เฉยมาตัวนี่กันตะคู่ปิ้วไล่เหรอบัวตะคู่ขึ้นมาโอ้เนาะแล้วถ้ากันตะคู่ปิ้วแล้วถ้าบัวตะคู่ขึ้นดีรู้ว่ามาบัวนี่ขึ้นมาโอ้เนาะดีรู้ว่าบัวไม่ถูกดีรู้ว่าลูกบัวไม่ถูกโอ้เนาะเอ้ตัวนี่พี่แล้วดีรู้ว่าหนีไปกันล่ะตะคาเรดริชาเนี่ยลงงานမျိုးအပြောနဲ့ဖြစ်ဖြစ်အပြုနဲ့ဖြစ်ဖြစ်အနေနဲ့ဖြစ်ဖြစ်လှုပ်လိုက်ပြီဆိုရင်ဒိဋ္ဌာလှုပ်တယ်လို့လှုပ်လိုက်ပြီဆိုရင်ဒီသူကဘာဖြစ်လို့ဖြစ်တော့အဲ့ဒိဋ္ဌာဘဝဖြစ်သွားတာဟုတ်တယ်ဒိဋ္ဌာဘဝဖြစ်သွားတယ်ဆိုတာဂျူကြီးနဲ့လားအမီးနဲ့လားလို့ဝေးကြတာရှိတာပေါ့ဘာလို့ဆိုဒိဋ္ဌာဆိုတာကိုဂျူနဲ့တော့အမီးနဲ့လို့ဒီလိုထင်တာဟုတ်ရတော့တကယ်တော့ဒိဋ္ဌာဆိုတာကဂျူဒိဋ္ဌာလို့ပြောရလဲမဟုတ်ဘူးအမီးကိုဒိဋ္ဌာလို့ပြောရလဲမဟုတ်ဘူးညာတော့ဒိဋ္ဌာရဲ့အမှုအကျင့်ဒိဋ္ဌာကိုပြောတာဟုတ်လားဟုတ်ပါဗျာအဲ့ဒီတော့လူရဲ့အဲ့ဒီအမှုအကျင့်ကိုဒါဖြစ်စီတဲ့အရာဖြစ်တဲ့အတွက်သူ့ဘဝလို့ပြောတာနော်ဟုတ်ပါအဲ့တော့အဲ့ဒီဘဝကအဲဘဝမရှိရင်တော့ဘာဖြစ်လဲဆိုခန္ဓာရှိတာပေါ့လူကတော့ယုံရဲရှိတယ်ဟုတ်နော်လူအမေကမွေးပေးလိုက်တယ်လို့ဆိုရင်အမေကမွေးပေးခဲ့တဲ့ကယုံလည်းရှိတယ်ခန္ဓာချက်လည်းရှိတယ်ဟုတ်နော်မှတ်သားချက်လည်းရှိတယ်အဲတုံ့ပြန်ချက်လည်းရှိတယ်ဟုတ်နော်သိမြင်ချက်လည်းပဲရှိတယ်အတော့အဲ့တော့အချက်၅ချက်ပေါ့နော်ရုပ်ရဲ့ဝေဒနာရဲ့သိညာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့အဲ့ဒါတွေကိုဘာလို့ပြောရသလဲဆိုတော့ခန္ဓာလို့ပြောရတယ်ပေါ့နော်အဲခန္ဓာလည်းတခါရှင်းအောင်မလို့တော့ဖြစ်တယ်ဗျအဲ့တော့ကြောက်ရှင်းနေလည်းရှိလေရောက်အောင်မဟုတ်တော့ဘူးဗျနော်အဲ့တော့အဲ့ဒီရုပ်ခန္ဓာဝိညာဏခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာပေါ့နော်ဝိညာဏခန္ဓာဝိညာဉ်နဲ့ခန္ဓာသင်္ခါရခန္ဓာရောသင်္ခါရခန္ဓာဟိုနောက်ကခါဝေးရှိလို့ရှိရင်ခါဝေးထက်ကကာကြီးလာပဲလို့ပါပဲဟိုရှိတာဟုတ်ဗျအဲ့တော့သင်္ခါရကလည်းပဲသင်္ခါရခန္ဓာဆိုတော့နောက်ကခါဝေးရရှိတာဆိုတော့ခါဝေးထက်ကကာကြီးလာတယ်သင်္ခါရခန္ဓာဟောလို့ပြောကြတာပေါ့နော်ယူပခန္ဓာဆိုတာယူပခန္ဓာယူပါကတော့ယုတ်ပဲခန္ဓာကတော့ခန္ဓာပဲဒီနှစ်ခုပေါင်းလိုက်တဲ့အခါကျတော့အဲ့ဒီခန္ဓာရဲ့အထက်ကကာကြီးရလာတာ၊ခါးဝေးရဲ့အထက်ကကာကြီးရလာတာပဲခန္ဓာတော့ကခိုင်ရဖြစ်သွားတဲ့အခါကျတော့ရှိရယူပါရဲ့ပါးသောကလည်းပဲဟောပါကတာဖြစ်သွားရောအဲယူပခန္ဓာဟောဒီလိုဖြစ်သွားတာပေါ့ဗျာနော်အဲယူပခန္ဓာဝိတ္တနဲ့ခန္ဓာဝေဒနာခန္ဓာပါပဲနော်သိဉ္ဇခန္ဓာလည်းဒီညာခန္ဓာပါပဲသင်္ခါရခန္ဓာကလည်းသင်္ခါရခန္ဓာပဲဝိညာဉ်ခန္ဓာကလည်းဝိညာဏခန္ဓာပဲဗျာတော့ဒါဟုပါဠိရဲ့တကယ်လို့ရဲ့သင်္ခါရအပြောင်းလဲဟောပါနေပြီးတော့ယူပခန္ဓာဝိညာဉ်ခန္ဓာသိဉ္ဇခန္ဓာဝိညာဉ်ခန္ဓာနဲ့ဖြစ်သွားတာပေါ့ဗျာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ဖြစ်သွားတာပေါ့အဲ့ဒါကလူရဲ့လုံးမွေးလာတဲ့ဒီခန္ဓာပါဗျာဟုတ်နော်အမေမွေးကလေးကဒီခန္ဓာသက်တယ်ဗျာဟုတ်နော်အမေမွေးကလေးကသူ့ရဲ့စိတ်လှုပ်ရှားတဲ့အလျောက်တိုင်းသူ့ကိုယ်လည်းလှုပ်ရှားနိုင်နေပေါ့ဗျာနော်အဲသူ့အနေနဲ့တကယ်လို့မှသူ့နာကျင်ခံခက်တခုကိုဖြစ်တယ်လို့ဆိုလို့ရှိရင်သူ့ရုပ်ရဲ့နာကျင်ခံခက်တာကြောင့်မလန်းဆန်းတော့ဘူးနဲ့ညှိုးတော့သွားတာမဟုတ်လားဗျာအော်အော်ဝဲသူပြီးမူတော့တာဗျာနော်တော့လိမ့်ပြီးသကာလာပေါ့နော်ဒါရဲ့ရုပ်ကြီးညှိုးတော့သွားဖို့ကြောင့်ဒီရုပ်ကြီးပြတာလာတကယ်လို့ကသူကနေပြီးတော့အမေတော့သူ့လျာလို့တခါလည်းဘာသူပျော်သွားပြီဆိုလို့ဖြစ်ကြတော့လေသူလည်းပဲလန့်ဆန်းလာတော့ပါဗျာနော်အဲ့တော့အလျော့တင်းနေရှိတာပေါ့ဗျာနော်အဲရုပ်တွေကအလျော့တင်းနေကိုရုပ်ခေါ်တာပဲဗျာနော်အလျော့တင်းနေဆိုတာချော့လိုက်တဲ့ရုပ်အဲတိုးလိုက်တဲ့ရုပ်ပေါ့ဗျာနော်ဒီရုပ်တုံးကြီးကိုရုပ်လို့ပြောတာပေါ့နော်ဟုတ်လားအမူအရာလိုက်ပဲဗျာနော်ตัวเลไลฟ์เว้ยตัวเลียติเว้ยหลูပြောมาบ่เนาะยุคเลียติบ่อยู่บ้านเลียติบ่เนาะเออหลูမျိုးหลูคิดได้ขะจ้ะรอวีระเเกะตุบาดายุคยุคขันธ์มาล่ะเว้ยบ่เนาะเออยุคขันธ์มาเลยหลูนะขะจ้าล่ะเลยเว้ยวีระเนี่ยมาล่ะเว้ยเนาะวีละเลยสุยิมะมะโกระกะลีหลูบ่ရှိหูบ่ห่อล่ะดาเป็ดยောက်ล่ะได้ขะจ้ะรอตุยะအမေဝါနေတော့နေနေရတဲ့အခြေအနေကလည်းပဲခြားထားသွားပြီခလားအနေထိုးသွားပါဘူးလားမှန်ပါဗျာအဲ့ဒါနေပြီးတော့သူလည်းတခါလဲဟောဝဲဆိုပြီးငိုတော့တာပဲဟုတ်လားဟောဝေဒနာခံတာအဲ့ဒီချက်ခံတာလဲအဲ့ဒီလိုမျိုးလို့အဲဆိုးတဲ့ဟာရဲ့ကောင်းတဲ့ဟာရဲ့လဲ
ูพี่จะมีอะไรก็เลยไปตูพามีนี่เลยบ่เนี่ยเนาะครับเนี่ยคาได้คานาสุดอ่ะเอ้าเลยทุบเปลี่ยนอ่ะบ่เนี่ยเนาะอาจารย์ทุบพี่แล้วกูเลยจ้ะตัวทุบเปลี่ยนอ่ะเนี่ยเนาะถ้าวิญญาณได้คานาตูเลยตีเลยตีนี่เลยอ่ะเราเออตีดาแล้วมุ้ยเรียป่าเลยทุบเปลี่ยนได้ดาแล้วมุ้ยเรียป่าเลยโหเนาะไอ้ลูกเอ้ยอ่ะโหเลยบ่เนาะติงคาได้คานาดีเนี่ยคานาปัดดาดาแล้วทุบเปลี่ยนเรียป่าเลยคานาดาดาแล้วအမွေးကလေးပါတယ်ပေါ့နော်အဲ့လိုပဲဒါယူမဲ့ခန္ဓာယုတ်တွေအားလည်းပဲမွေးကလေးပါတယ်အဲ့ဒီအရာတွေကတော့ဥပါဒရတဲ့ခန္ဓာမဟုတ်ဘူးပြန်တော့မှန်ပါဗျာအဲ့ယူယူခန္ဓာပဲဟုတ်တော့မှန်ပါအဲ့ယူမဲ့ခန္ဓာလဲသူကယုတ်တဲ့ခန္ဓာပဲအစွဲခန္ဓာမဟုတ်ဘူးပေါ့နော်မှန်ပါအဲ့ဝိညာဉ်ခန္ဓာဒီဉာဏ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာတွေလည်းပဲယူခန္ဓာပဲအစွဲခန္ဓာမဟုတ်ဘူးပေါ့နော်အစွဲခန္ဓာကဘယ်ခါကြပါဖြစ်တယ်လို့ဆိုရင်ตัวจุลน่ะในอยู่ยောက်ได้ที่ไหนจุลน่ะโหอย่างเนาะจุลน่ะก็တော့ตะแฟตูเนี่ยตูเนี่ยဆက်ဆံရမှာဟုတ်ဗျာตะแฟตูเนี่ยตูเนี่ยဆက်ဆံတဲ့အခါမှာตะแฟตูเนี่ยตูเนี่ยပြည်ပြည်လည်းလည်းဆက်ဆံတာမဟုတ်ဘူးตะแฟตูကလည်းသူ့ကိုပြည်ပြည်လည်းလည်းဆက်ဆံပြတာလည်းဟုတ်ချင်မှာဟုတ်မှာပေါ့เนาะပြည်လည်းလည်းဆက်ဆံပြလည်းသူမကြိုက်ဘူးလို့ပြောချင်တော့တော့မကြိုက်တယ်လို့လည်းပဲသူတုတ်ပြန်လိုက်တဲ့အခါမှာတော့ตะแฟตูကိုตุนะเก้กว่าตัวตุบเปลี่ยนไปจ้ะบ่เนาะเออตุนะเก้กว่าตัวตุบเปลี่ยนไปคือว่าตะเก้อรลูตัวโกเนเสร็จตัดนี่แหละตุนี่ล่ะดาวเก้กว่าตัวอ่ะบ่ฮู้บ่เนาะเก้กว่าตัวเองเนาะโลกเปลี่ยนไปบ่เนาะตะเก้อลูกเก้กว่าบ่ตัวฮู้ตู้โหฉิจีพี่แล้วเว้หนีจ๋าเด้เออตุ้ยฉิพี่แล้วเว้หนีจ๋าเด้ผู้จีนฉิยีพี่แล้วเว้หนีจ๋าเด้นั้นจีนชุบจีพี่หนีจ๋าเด้အာတော့သူနဲ့တက်တက်ဆက်ဖြစ်နေပြီလို့ပြောပါတော့เนาะမှန်ပါဗျာသူ့ကိုနားဖို့ရှုပ်ဖို့ဒါလိုကြည့်တော့မကြည့်ချင်ဘူးသူနဲ့တော့မကြည့်ချင်ဘူးသူလူလည်းမရှိနိုင်ဘူးလားဗျာဟောဒါသိရင်တော့ तू ကတကယ်လို့သာအဲ့လိုမျက်နှာကိုကြည့်ရင်ကြာမကောင်းအောင်လား तू မတုံ့ပြန်ဘူးလို့ဆိုရင်တော့အဲ့လိုမကြည့်ချင်ဘူးဆိုတာဖြစ်လောက်ပါဘူးဗျာเนาะအဲ့တော့ तू ကအဲ့လိုတုံ့ပြန်တာကလွန်ကျူးလာရင်တော့ဒီကလေးကကလေးဆိုးလေးပါဟောတော့ညမောအဲ့လိုမျိုးလိုဖြစ်ပြီးကြလားသူ့ကိုငင်းနေကြတဲ့အကူကမကြည့်ကြတော့ဘူးမှန်ပါဗျာလောကကြီးကလေးကိုသူစပြီးတိထောက်သွားတာလို့ပြောကြတယ်နော်မှန်ပါဗျာအဲ့တော့ဘယ်နေစပြစ်တာလို့ပြောတာသူ့တုတ်ပြန်ချက်ကနေဖြစ်တာနော်မှန်ပါဗျာအဲ့သူ့တုတ်ပြန်ချက်ဆိုတာဘယ်ကနေရတာလဲလို့ဆိုတော့ကံပဲဗျာသူ့ရဲ့ပြောဖြစ်ပြီးမပြောတတ်တဲ့ဥစ္စာလဲအပြုတ်မှုဖြစ်ဖြစ်မပြုတ်ဖို့တတ်တဲ့ဥစ္စာလဲမျက်နှာအနေထားလေးပဲဖြစ်ဖြစ်ပေါ့ဗျာနော်အတုပြန်ချင်ပေဗျာနော်အဲ့ဒါကိုကံလို့ခေါ်တာပဲပေါ့နော်တစ်ခါတူနေအဲပြောမစင်တော့မတည်ပြတ်တဲ့အနေထားကြောင့်တွားနေပြီးတော့ပြုတ်မှုလိုက်လို့ပေါ့နော်အဲ့ဒါစင်တော့ဟိုမတရားတရားလို့သွားလို့ပေါ့ဗျာနော်မတရားသွားလို့ပြောပါပေါ့နော်မတရားသွားရင်တော့ကလေးလေးဖြစ်လဲမတရားနေတော့အဲ့ဒီကလေးကိုอยู่บ่จ๋าเว้ยเนาะเออหลุละพี่แลหลุละหมดหลุยี้พี่แลหลุยี้หมดโลอยู่บ่จ๋าเว้ยตะเกลุบาเตียหนีเนาะโหเนาะเตียหนีเลยสื่อว่าตูเนี่ยฉิจิเสียอเนทาမျိုးฉิနေတယ်လို့ဆိုရင်တော့ကလေးကလေးဖြစ်လဲฉิပါပဲหลุละใบဖြစ်လဲฉิပါပဲหลุยี้ใบဖြစ်လဲฉิပါပဲเว้ยเนาะအဲ့တော့ฉิတယ်လို့ဆိုရင်တော့ပြောစင်ဒါမှဖြစ်တယ်လို့ရှိရဲ့တော့ကဖြစ်တာပေါ့เนาะครับหลุอ่ะတော့ကဖြစ်ကြတာအဲ့ဒါကဖြစ်ကြတာပဲဗျာတော့လူတွေကတို့နဲ့တို့ကဆက်မိစမိချိမိတွေ့ပြီးကြတာပေါ့ဗျာတော့အဲ့တော့ဒါတော့ကလည်းပဲဆိုတော့အဲ့လိုနဲ့လူလောကကဖြစ်ကြတာလို့ဆိုတဲ့ခါကျတော့ခုနပြောတဲ့ကလေးလေးတို့ကတော့တော့ကမရှိသေးဘူးဟုတ်တော့အဲသူ့ကိုသူကနေပြီးတော့အချိန်ဆက်ပြက်လောက်အောင်အပြုမှုမျိုးပြောဆိုမျိုးအနေနဲ့ပြောသူကလုံးဝမလုပ်သေးတော့ဘူးဟုတ်လားမလုပ်သေးတဲ့အခါကျတော့အဲလုံးရင်လည်းသူလုံးတာကတော့အဲသူ့ဘုန်းတော်ထဲကိုပြိပိတကအဆွဲဆုံးပဲဗျာနော်ဒါလေးလည်းအခွင့်ကြုံလို့ပြောရမယ်ဗျာအခွင့်ကြုံလို့ပြောရမယ်ဆိုတာသူ့တို့ကြားတာတွေလည်းရှိနိုင်ပါ့မလားမြင်တာတွေလည်းရှိနိုင်ပါ့ဟုတ်နော်မြင်တာတွေကြားတာတွေကသိမဆွဲဘူးตัวเราดาบานาเล่าหลูๆเว้ยชื่อเลยย่อมาเนาะอนันต์นี่แหละย่าดาดิแหละชื่อดาเว้ยเอ้ยย่าดาผิดดาดิแหละชื่อมาเว้ยบ่เนาะตุ๊กตาแท้โหดาญะแก้เล่แท้ไปชูดาโหดูย่าดาผิดมาบ่เนาะครับไอ้หลูโหเลยชินเนี่ยซี้บุดีเลยว้าไปขอเลยแหละเว้ยที่ชุบตั่วไปแล้วตั่วมาเว้ยบ่เนาะเอ้ยย่าดาเลยเว้ยตุ๊ก
ရဲ့တဲ့ရှိတာပဲเนาะအဲ့လိုအတွေ့အထိလည်းရှိတာပဲသူ့ကိုချောချောမွေ့မွေ့တုတ်ပြတာတန်းတန်းတန်းတုတ်ပြတာရှိပါပဲခေါ်လာဗျာအဲ့လိုဆိုတော့အဲ့ဒါလေးနဲ့ဆက်လေးပြီးကလားသူကနေပြီးကလားလောကနဲ့အဲပြက်ပြားလောက်အောင်တုတ်ပြတာမျိုးလဲလုတ်တက်ရှင်လုတ်တက်လောကနဲ့ပြပြလောက်အောင်ဘယ်နည်းလောကနဲ့အလိုက်အလျားလေးတင့်တယ်ကလေးနဲ့တုတ်ပြတာမျိုးလည်းရှိပါပေါ့နော်အဲ့ဒါကတော့သူ့ကိုဘဝဖြစ်စေတာလို့ပြောပါဗျာနော်ဘာလို့လဲအဲ့ဒါကြပါဘဝဖြစ်စေတာလို့ပြောရတယ်လို့ရှိရဲ့အဲ့ဒါကတော့ခေါင်းထဲကိုရောက်ကုန်နော်ဟုတ်တော့ထဲကိုဝင်းကုန်ဝင်တာပေါ့နော်အဲမြင်းတဲ့ဟာတွေကဟုတ်တော့ထဲဝင်မလားဆိုပြီးအကြတဲ့ဟာတွေကလည်းဟုတ်တော့ထဲပွဲဘူးလားဆိုဝင်နေကြတော့အနာရတာတွေ့ကြည့်နေဖြစ်တဲ့ဟာတွေကလည်းပဲသူ့တို့ဟုတ်တော့ထဲရှိမရောက်ဘူးလားတွေ့ကြည့်တာတွေ့ကြည့်ရုံပဲပြီးသွားတာလားလို့မဟုတ်ဘူးဟုတ်တော့ထဲတော့ရောက်တယ်ရောက်ဝင်မယ်လို့လည်းသူတို့ကသိကြည့်ပဓာဏနေရာမှာမရှိဘူးပဓာဏနေရာဟုတ်တော့ကဘာလဲလို့ပြောချင်ကိုလုံးဆောင်နေတဲ့ဟာကတော့ပဓာဏနေရာပဲဗျာဟုတ်ပါတော့အဲ့တော့ကိုကနေပြီးတော့ကျောင်းစရာတင်တန်းတက်ပြီးကျောင်းပြနေတယ်ကျောင်းချာလုပ်နေတယ်ဆိုရင်အဲ့ဒါတော့ဟုတ်တော့ပထနာပဲပေါ့တော့တကယ်လို့ကိုကနေပြီးတော့အာကားပြင်တဲ့လုပ်ငန်းလုပ်တယ်ဆိုရင်ဟောကားပြင်တာပထနာပဲဗျာတော့ကားမောင်းတဲ့လုပ်ငန်းလုပ်တယ်ဆိုရင်ကားမောင်းတာကပထနာပဲသူ့ရဲ့လှုပ်ဆောင်ချက်ကသူ့မျက်စိနဲ့မြင်တာသိပ္ပာနာမဟုတ်ဘူးနားနဲ့ကြားတာလည်းသိပ္ပာနာမဟုတ်ဘူးအနံ့နဲ့ရတာတွေအတွေ့အထိတွေဖြစ်တာလည်းသိပ္ပာနာမဟုတ်ဘူးဟုတ်ပါတော့သူ့ပထနာကဘာလဲလို့ပြောချင်သူပြောလိုက်တာကပထနာဖြစ်တယ်သူပြုတ်မူလိုက်တာကလည်းပဓာဏဖြစ်တယ်။သူမျက်နာကိုဒီလိုကိုချိုးပြလိုက်မယ်ဆိုပြီးတော့ချိုးပြလိုက်တာကလည်းပဓာဏဖြစ်တယ်။ဟောချိုးပြီးချိုးပြမလား။ညိုးပြီးတော့ချိုးပြမလား။ဟုတ်ကဲ့နော်။အဲဒီလိုပြတာကပဓာဏပဲဗျာ။ဟော။အဲဒီလိုဆိုတော့လူမှာအချက်ကသုံးချက်ပေါ့နော်။အပြောရယ်အပြုရယ်အနေရယ်ပေါ့ဗျာ။အဲဒီသုံးချက်တော့တစ်ခုခုကိုကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်အဲမလုံပြီပြည်နေဟုတ်တော့လုံပြီလို့ရှိရင်တော့ဟောတော့ထဲမှာတော့ဒီချာချာရောက်ပြီဟုတ်လားမှတ်တော်လို့ပြောရမှာပေါ့နော်အဲတကယ်လို့သူဟာသူများတွေနဲ့ရာမဖြစ်တတ်ဘူးဟုတ်တော့အကြောင်းမသိတာနဲ့အဲသူကနေပြီးတော့ရန်လုတ်ပလိုက်တယ်ဆိုတော့ဗျာရန်လုတ်ပလိုက်ရင်ဒီကနောက်ဆိုရင်ချက်ခါချက်ခါရန်လုတ်ဖို့တဖြစ်စီတော့တာဗျာဟောလို့ဆိုတော့သူရန်လုတ်တတ်ပါဟုတ်တော့အဲရန်လုတ်တာလေးလုတ်လိုက်တာနဲ့နောက်ပြင်ရန်လုတ်ဖို့ရောမလေးဘူးဖြစ်သွားတာညာเนาะအဲဆဲတော့မပြစ်လိုက်နဲ့ဆဲပြလိုက်နောက်ဆဲဖို့ရတဲ့ဒါအစ်စ်ဖြစ်သွားပြီညာเนาะအဲဒီလိုရဲ့ဒါဒီလိုတစ်ခုတော့မလုတ်လိုက်နဲ့မျက်နှာကိုဒါလည်းပုတ်သိုးပြီးကြလားချိတော့ချိုးပြီးတော့ပြလိုက်တယ်ပြလိုက်ရဲ့တော့သူများတွေကိုမျက်နှာပုတ်သိုးပြီးတော့ချိတော့ချိုးပြဖို့ရအစ်စ်ဖြစ်သွားတာညာအဲ့လိုဖြစ်သွားတဲ့အခါကျတော့ဓာတုဥတော်ထဲမှာသူတကယ်ကိုပင်တိုင်လုံးချတဲ့အရာလို့ပြောကြတယ်เนาะအဲကြောင့်တကယ်လူမာကတော့အပြောရဲ့အပြုရဲ့အမြင်ရဲ့ပေါ့တော့ဟောဒီတုံးကလူကိုပဓာဏနေရာကိုတည်ဆောက်တယ်ပေါ့ဗျာเนาะပဓာဏနေရာတည်ဆောက်တယ်ဆိုတော့ဒီအပြောတွေအပြုတွေအမြင်တွေကမှားကျင်လဲမှားပဲမှန်ကျင်လဲမှားပဲမှန်လဲမှန်တယ်လို့ဒုတက်လိမ့်မှားရင်လဲမှားတယ်လို့ဒီလူကြထုံးလိမ့်ဟုတ်တော့ဒီပြောကဘယ်နှကြောင့်ကြာသွားတာလဲဒီပြောကသူကောင်းတဲ့ကိုသူပြောလိုက်တဲ့စိုးစိုးဝါးဝါပြောတာသူကောင်းတဲ့ဝင်သွားတာသူကောင်းတဲ့ဝင်တော့နောက်စိုးစိုးဝါးဝါပြောဖို့ကဲကရန်နေဖြစ်နေပြီအပြုမူနဲ့အနေထိုင်လဲဒီလေးတော့ဝင်ရနော်သူပြောကတကယ်ကိုချောချောပေါ်ပေါ်ပြောတယ်ဆိုတော့ဗျာတကယ်ကိုဒါချောချောဝေါ်ဝေါ်ပြီးပြီးပြီးပြောတယ်ဆိုတော့တော့အဲ့ဒါလဲသူကောင်းတဲ့ဝင်သွားတာအဲ့ချေရဘောဘောပြီးပြီးပြောလိုက်တာလေအဲ့နောက်လေချေရဘောဘောပြီးပြီးပြောဖို့ကအတိဖြစ်တယ်ဆိုတဲ့ကြာ။အော်အဲ့ဒါသူဖြစ်သွားပြီကတော့။အဲ့တကယ်လို့ပါသူပြောလိုက်တာကတော့သူသူဝါဝါပြောလိုက်တယ်ဆိုရင်တော့အဲ့သူသူဝါဝါပြောတာကသူဖြစ်သွား။အဲ့သူဖြစ်သွားတဲ့အခါကျတော့တကယ်တော့အဲ့ဒါကောင်းလို့လားလို့ကောင်းဖို့လား။အဲ့အဲ့လို့ဆိုတော့အော်လူမာတုတ်ပြန်တာကမြင်တာကတော့တုတ်ပြန်တာဘူးပေါ့နော်ကြားတာလည်းကြောက်တုတ်ကြတာမဟုတ်ဘူးမြင်တာကြားတာအနတ်အရသာအတွေ့အထိဖြစ်တာတွေကခုနတော့က तू ကပဓာဏမဟုတ်ဘူးသူဘာလို့တော်လို့ရှင်တော့ तू တုတ်ပြန်ဖို့အတွက်အထောက်ကူယူပြီးရှိနေတယ်ဟုတ်နော် तू တုတ်ပြန်ဖို့အတွက်အထောက်ကူပြုတာတော့ပဲရှိတယ်ပေါ့ဒါကြောင့်မလို့သူ့ကို
มีนาโอ้ทุลุ่ยเลยแต่นี่มีนาสิจุดโอ้หน้าเทมาโกลงหูไม่เอาเนี่ยตุยายีโอ้หน้าลุ่ยเลยเอเบรรี่โอ้หน้าของยานอโอ้เอริมาเว้เอริควักเลียจีเล่มจีลาวอยู่เลยยานอเช่นนี้กูพัฒนาได้โอ้หน้าอาจารย์นี่กูพัฒนาได้โอ้หน้าที่ดีอยู่เลยแต่เจี๊ยสาเราชีเอ็มยี่เช่นนี้กูบอกเนาะเนี่ยสาตัวเนี่ยสาที่มาโจมเนี่ยทาอะไรเช่นเนาะฉันบ้ามาบอกเนาะไอ้ยศดีมีอะไรไม่ให้กูเลยเสียใจอ่ะเนาะตัวไอ้ราอุณหภูมิจะออกมาไม่ดีตัวถ้าเกิดเราตุ้ยเนี่ยไอ้รีเนี่ยสาเราเนี่ยเนี่ยหายกูยาไอ้เด็กสุยเออเจเนี่ยดีกว่าเนี่ยพี่บุญยามะต้องยามะหายด้วยถ้าหูตัวพี่ไรจ้าเนาะไอ้รีเว็บเว็บไปไรดีเนี่ยเนี่ยอุณหภูมิเล็กหันควักแค่มาตัวจีรุพี่บ้านอาวุชิโรบ่เนาะไอ้ลูกสิเราไอ้ควักกะลั่นไม่จำไม่บ่เนาะเอ๊ะจ้าราโนหน้ายาบารุอุทิศโนแลทีนี้ก็ไม่เอาดอกมาไอ้ลูกผิดเอลูกสาเนี่ยคุกิไส้บ่ฉาเรียนนี่ก็ปะจาเจอจาบาเลยเนาะไอ้โดเปล่าเลยมีนาจ้าราหน้ายาราอุทิศผิดอ่ะเออโลกบ่ใต้ปะจาราบ่ฮู้บ่ทีตุ้ยเอซูเลยเปล่าจาไม่ฮู้ทีตุ้ยเออก้าวโนแลตุ้ยเปล่าจาไม่ฮู้โดบัวบ่ผิดบ่เปล่าเนาะတကယ်လို့ကောင်းကောင်းပြုမူတာပြောဆိုတာနေထိုင်တာနဲ့ဆိုးဆိုးပြုမူတာပြောဆိုတာနေထိုင်တာဖြစ်တဲ့ကိုနှုတ်နှလုံးဟုတ်လားဒီကိုနှုတ်နှလုံးကနေပြီးတော့တုတ်ပြန်ကျက်ကြတဲ့အခါကျတော့သူကဒီလူပြုပြင်တာဗျဟုတ်လားဒီလူပြုပြင်နေဆိုတာဒီလူနှိမ့်ဖို့ရအတွက်ဖြစ်စီကလားတမဒီလူနှိမ့်ဖို့ရအတွက်ဖြစ်စီကလားတမဟုတ်လို့သိတော့အဲ့ဒီကိုနှုတ်နှလုံးရဲ့လွန်ကျူးတဲ့အချက်ကိုအားလုံးပြောလဲဆိုတော့ဘဝလို့ပြောတော့ပါတော့เนาะတမပါဗျာအဲ့ဒါကမှဘဝပဲเนาะတမအဲဒါကြောင့်မလို့သူ့ကိုအဲ့ဒီအပြောပြုအနေလို့ဆိုတဲ့သုံးခုကိုတော့သူတို့လွန်ကျူးတာကိုဘဝလို့ပြောရတာဗျာเนาะတမပါဗျာဘဝလို့ပြောရတယ်သူတို့လွန်ကျူးတာကသူ့ကိုဖြစ်စေပါဘောဗျာတမသူကဘယ်နဲ့ဘဝကဲလွန်ကျူးတာလေးကလည်းခဏလေးနဲ့ဥစ္စာယူတယ်ဘယ်လိုလို့ဘဝဖြစ်စေတတော်လို့ရှိရဲ့သူကဘဝဖြစ်ပြီးသွားပြီလို့ရှိရဲ့ဘဝဖြစ်တော့ကလည်းအဲဘဝဖြစ်တော့ကံကလေးပဲလို့မှတ်တယ်နော်အဲရှိစားတော့စေတနာလေးပဲလို့မှတ်တော့ပေါ့နော်တကယ်တော့အဲ့ဒီဘဝကလည်းစေတနာကလေးတည်းပေါ့အဲ့ဒီစေတနာနဲ့အတူစိတ်လည်းဖြစ်တာပေါ့နော်အဲစေတနာဆိုတာစိတ်ရဲ့အပေါ်ဖက်ဖြစ်ရှိပဲစိတ်ဖြစ်ဖြစ်ပဲနဲ့စေတနာပဲဖြစ်ပါမလို့ပေါ့နော်အဲစေတနာလို့ဆိုရင်ဟာဖြစ်ပြီလို့ဆိုရင်လည်းအဲ့ဒီစေတနာလည်းအဲစိတ်နဲ့စေတနာနဲ့တစ်ခုလည်းပဲသူဖြစ်လို့ရတာပေါ့ခုตัวแล้วเว้ยပြောပါစေတော့ဘာဖြစ်တယ်လို့ဆိုချက်အဖတ်တာလည်းဖြစ်ပါပဲဝေဒနာလည်းဖြစ်ပါပဲတင်ညာလည်းဖြစ်ပါပဲတင်ထားတာလည်းဖြစ်ပါပဲဖြစ်ပါတယ်မဟုတ်လားဗျာပါဗျာပြောပါစေတော့ခန္ဓာ၅ခုလို့ဖြစ်တာလို့ပြောနော်အဲ့တော့ဘဝဖြစ်ရင်ခန္ဓာ၅ပါးလို့ဖြစ်တယ်ဟုတ်ရောတမအဘဝခန္ဓာ၅ပါးရက်တော့တယ်မဟုတ်ပဲပဲဒါပရမတ်သမားတွေပြောချင်ပြောကြမှာပေါ့ဗျာဘဝမဟုတ်ငယ်နဲ့ဘဝမဖြစ်စေဘဝဖြစ်ဖို့အတွက်အပ္ပံဘုပ္ပစီတွေကသူ့အမြင်နာတွေကိုဝင်လိုက်တာကွာအဲကြားတာတွေကိုမုန်တီးလိုက်တာကွာအတက်ရှိတွေရှိပါဘောဗျာနော်အဲဒီလိုမျိုးလိုလိုချင်လိုက်တာတွေတို့မုန်တီးလိုက်တာတွေတို့ဆိုတဲ့ဟာတွေကိုသွားနေပြီးတော့ခံစားချက်တွေဖြစ်ပါဖြစ်ပါများတဲ့အခါကြတော့ဟာသွားနေပြီးတော့ဖြစ်ကိုဖြစ်ခြင်းနဲ့ဖြစ်ကိုဖြစ်ခြင်းနဲ့သွားဆွဲပြီးရောက်လာပြီတော့ဥပဒါဖြစ်လာပြီဗျာနော်အဲ့လိုဖြစ်လာတဲ့အခါကျတော့ဟာအဲ့ဒါလည်းပဲပြောမယ်ဆိုရင်တော့အဲဒီဖြစ်ခြင်းတယ်လို့ဆိုတဲ့ဟာကလည်းပဲခန္ဓာ၅ပါးပဲဗျာနော်သူကတဏှာတစ်ခုပဲသူကဖြစ်တာမဟုတ်ဘူးဟုတ်လားကိလေသာဆိုတာတဏှာပဲနေပြောကြတာပေါ့ဗျာတဏှာတစ်ခုပဲပေါ့ဘူးလက်ခန္ဓာ၅ပါးဖြစ်တာပဲအဲဒီတော့ကသူချိုးထွက်ပြီးဖြေရှားတာကကြောတနာဣဒာကိုအဖြစ်ရှားတယ်လို့ဣဒာပြောတာနော်သူတကူလည်းဖြစ်တာပေါ့ကျန်တဲ့လူတွေသူနဲ့အတူတူဖြစ်တာနော်ကျန်တဲ့လူတွေဆိုရင်ကျန်တဲ့ခန္ဓာတွေပေါ့ဗျာရုပ်တွေရောဝေဒနာတွေရောတင်ညာတွေရောသင်္ခါရတွေရောဝိညာဉ်တွေရောဒီကနေ၅ပါးတော့တကူဖြစ်ကြတာနဲ့ကျန်တဲ့၄ခုကမဖြစ်ဘူးလို့ရှိဘူးအဲ့တော့ဣဒာတော့လည်းခန္ဓာ၅ပါးလို့ဖြစ်တယ်ကံကြတော့လည်းခန္ဓာ၅ပါးလို့ဖြစ်တယ်ဟုတ်တယ်လို့သိရတော့ပါမဟုတ်လားညာဒါရှိခါကမသိရဘူးတဲ့ညာတစ်ခုဖြစ်တဲ့အတွက်ဘုလိုဓာကြီးကိုဓာဖြည်းဖြည်းစိတ်စိတ်ပါလာပြောနေတာညာเนาะနောက်တစ်ခါကိလေသာလည်းခန္ဓာ၅ပါးဖြစ်တယ်ကံလည်းခန္ဓာ၅ပါးဖြစ်တယ်ကံဖြစ်ဖို့ရတဲ့ကိလေသာဖြစ်ရဲ့ဖြစ်ဘူးညာ
ที่หลายที่ที่แบบรอดมาได้แหมดูบ่ครับเออกินได้แล้วขนาดงาว่าอยู่ได้ขนาดงาว่าอยู่คือกลางกันงาว่าอยู่วุ้ยไปจ้ะเนาะวุ้ยก็แลกับคิดแต่อันใดเปลี่ยนพี่รอด้วยพี่ก็เสียโหอย่างเนาะเปลี่ยนด้วยนี่แล้วก็อุปิณีดูเว้ยตัวละตีเนี่ยบ่เนาะอ๋อไอ้เราก็เลยเว้ยวุ้ยไปเลยขอล่ะเนาะใช่ป่ะโอ้บัวขึ้นแม่ลงยากบ่เนาะเปียวปิอดีใช่ป่ะไอ้บัวขึ้นแต่ลงยากกูลงติดาเราบ่ถูกเนาะใช่ป่ะบ่ถูกเนาะอยู่แล้วเลยลงตัวอ่ะลูกเว้ยตัวเปียพี่ใช่ครับสรุปแล้วผิดตาบ่เนาะเอ้าโหวิเศษขอล่ะครับครับครับโกลงเนี่ยหาโกเปียมาด้วยได้ไม่ครับครับครับเปียมาด้วยพี่ได้ถึงเลยแล้วผิดอูครับเนาะครับอ๋อไอ้ลูกเสือไอ้เปียด้วยพี่ได้อย่างอ่ะวิเศษเว้ยครับตัวเลยขนาด5บาทครับวิเศษเลยขนาด5บาทเว้ยกิริยาเลยขนาด5บาทเว้ยกาเลยขนาด5บาทเว้ยครับตัวอะอึนเปียวๆตัวน่ะก็รอเจรุญอยู่แค่นี้พอมาปีพี่รอเนาะอึนเปียวๆตัวน่ะเนาะครับกูอ่ะดีดีดาดูนี่เนี่ยอ่ะไก่นี่ขึ้นลาเลยตั้งนี่ขึ้นลาเลยก็เท่าขึ้นลาเลยอ่ะเนาะครับแต่ตัวเปี้ยงลาล่ะไม่หรอกล่ะแต่ดีดาเนี่ยนี่จริงอยู่ล่ะใช่มั้ยหรอล่ะครับไอ้หลูမျိုးหลูตัวเปี้ยงเปี้ยงพี่แล้ววนทันญาหลูหลูตัวอ่ะกันหลูပြောอ่ะล่ะกิริดาหลูပြောอ่ะล่ะวิเวกหลูပြောอ่ะล่ะแล้วตัวပြောออกมาหมดอ่ะเนาะไอ้เจ้ากิริดาတော့ဒီกาบาหลูလုံးတာกิริดาชื่อหลูတာกิริดาပါဆိုဒီกาမျိုးဖြစ်ခြင်းနဲ့ဖြစ်ခြင်းဟုတ်တော့ဘောက်လို့ဖြစ်နေတာလို့ခံစားခြင်းလို့ဖြစ်နေတာခံစားခြင်းလို့ဖြစ်နေတာဆိုတော့ဟုတ်ပြီခံစားတာဘယ်လိုဖြစ်လို့လို့ဆိုတော့အတ္တကตายရရတယ်ตายရတယ်ပေါ့ဗျာနော်အဲ့လိုตายခြင်းလို့လုပ်တာကဲဝိဘက်ဖြစ်ပါပြီတဲ့ဝိဘက်ဖြစ်တော့လေအာယုဘမရှိဘူးလေအာယုဘမရှိဘူးလို့ဆိုတာပြစ်သူပါအာယုဘမရှိဘူးအဲ့မရှိတဲ့အခါကျရင်အဲ့ဒီသူကလုံတော့ကတော့အာယုရှိတာပေါ့နော်ကဲအဲ့ဒီအာယုကိုသူလုံတော့ကအာဒါစိတ်ကြရတော့လုတ်တဲ့စိတ်ကြရတော့ဖြစ်တယ်။ဒါပေမဲ့အလုတ်အလုတ်ခံရတဲ့အာယုကမရှိဘူး။အဲ့ဒီအာယုကမရှိတဲ့အခါကျတော့သူဇက်တော်ဝင်နေ။ဒါပေမဲ့လုတ်လည်းပဲအာယုကမရှိတော့ဆက်ပြီးတော့လုတ်တော့မရတော့သရာလည်းဖြစ်တယ်ဗျာ။အဲ့လိုသရာဖြစ်တဲ့အခါကျတော့အဲဒီလိုမျိုးလို့ဒီဟာကတော့လွန်လိုက်တာကွာတဲ့လွတ်အောင်ပါတော့။ဟုတ်လို့ရှိမှပဲရှိတော့ပဲဟုတ်အဲ့ဒီအာယုကလေ။အဲ့ဒီအာယုကအဲ့ဒီအာယုန်နဲ့ပျော်ပွေ့ပြီးနေချင်တော့ကံလုံးလိုက်တာနော်ကံလုံးလိုက်တာသူဓာတိဖြစ်သွားတဲ့ခါကျပျော်လဲပျော်ပွေ့ပါတော့ကဲအယုံဝိပဲဖြစ်တဲ့ခန္ဓာဖြစ်တဲ့ရှင်ကြလဲအဲ့ဒီခန္ဓာငါကပျော်ပွေ့ရဟောဓာတိဖြစ်တာဟုတ်သူကလည်းခဏလေးတော့အဲ့ဒီဓာတိဖြစ်ပြီးတော့နောက်ကြတဲ့ခါကျတော့အဲ့ဒီကအာယုန်ကမရှိတာကြီးဆိုတဲ့အဲ့ဒီဝိပဲကအာယုန်ကမရှိတာပေါ့လားအာယုန်ကမရှိတာဆိုတဲ့ခါကျတော့ဟောသူကနေကြိုင်လာကြွက်လာလို့ပြောကြတယ်ဘုရားရှင်တော့ဗမာစကားလို့ပြောတော့လွန်လာပြီပြောပါတော့ဗျာเนาะအဲသူတွေ့ခဲ့ဖြစ်ခဲ့ဘူးတဲ့လောက်ခဲ့ဘူးတဲ့ဟာမျိုးကိုအလားလားဖြစ်လာပြီပေါ့เนาะနောက်ပြီးဆိုရင်ဒုက္ခနာတွေလည်းလွန်လာပါပဲခေါ့လားဟုတ်ပါဘူးအဲလိုမျိုးလို့ဖြစ်တဲ့အခါကျတော့နောက်ကြတော့မရဏကဖြစ်တယ်တော့ကိုယ်မဖြစ်စီနိုင်တဲ့အဖြစ်ကိုရောက်လာတော့ပဲပေါ့ဗျာပြူပြဲကျဲပဲပေါ့ဗျာအဲဒီခါကျရင်ပူပါရမှာခေါ့လားကျဲရမှာပဲခေါ့လားဟုတ်အဲ့လိုမျိုးလို့ဖြစ်တာကိုပြောမယ်ဆိုရင်ဒီလွန်ကျူးတဲ့ကံတွေကပေါ့မတရားတွေကပေါ့ဗျာမတရားတွေကဘယ်တော့မှမတရားနေပြီးကြလားဒါတော့မဖြစ်ဘူးဗျာတော့တရားပြီလို့ဆိုလို့ချင်တာတော့ခုနကတော့တရားတာလုတ်ပြီးနောက်မှာသူဇာတိရဲ့လူကိုဖြစ်တော့ဗျာတော့ဘာလို့ဆိုတော့မတရားကဇာတိဖြစ်တာဟုတ်ဗျာတော့မတရားတဲ့ကံကလားဇာတိဖြစ်တာသူကတော့တရားတဲ့ဟာကတော့အဲ့ဒီကံကိုဖျက်ပြစ်တာလို့ဆိုတော့ဘယ်လိုဓာတိဖြစ်ပါလို့တော့တရားဆိုတာဘာလဲဆိုတော့အဲ့ဒီမတရားတာကိုဖျက်ပြစ်တာပါပါအဲ့ဒီမတရားတာဖျက်ပြစ်တာကြတော့သူ့ဓာတိလည်းမဖြစ်ဘူးဓာတ်မဝင်တော့ဘူးဗျာတော့အဲအဲ့လိုဖြစ်တဲ့အခါကျသရာလည်းမဖြစ်ဘူးဗျာမရဏလည်းမဖြစ်ဘူးဗျာအဲ့လိုသရာတို့မရဏတို့လွန်နေလို့သိပြတယ်လို့ခါတယ်မဖြစ်တော့ဘူးဒီတော့ဟောတော့ကလည်းမရောက်တော့ဘူးဗျာပရိဒေဝလို့ဆိုရင်ဘူကျွေးရတာလဲမဖြစ်တော့ဘူးညော့ကိုအဲ့လိုဆိုတဲ့အခါကျတော့ဒီသူကတော့တကယ်ကိုညှိချတော့တာပဲပေါ့လားဗျာတော့အဲ့သူကကံကိုဖြစ်ပြတာကညှိချခြင်းလို့ဖြစ်တာတကယ်လည်းပဲကံနေပြတ်သွားပြီဆိုတော့သူလည်းညှိချတော့တာပေါ့လားဗျာတော့အဲ့အဲ့လိုပုံပဲနဲ့ကံလုတ်ပြီလို့ဆိုရင်ကတော့ဟုတ်နော်ကံလုတ်ပြီလို့ဆိုရင်ကတော့ကံလုတ်တာကိုယ်ကလည်းသက်သာခြင်းလို့လုပ်လိုက်တာ
ลุ้นเลยเนี่ยช้านาดูเราคิดไม่ได้หรอกเนาะการเมื่อลุ้นวีนเอาไปจากพยานด้วยเลยเด็กเนี่ยเนาะด้วยปฐมาซาดูแล้วเนาะเขาเนี่ยหาหาด้วยในงานเนี่ยสาวเราคิดไปไหมทีนี้จะเราด้วยละอายุว่าไม่ใช่หรือไม่ใช่ค่ะเนาะตุสราบรรณาคิดไปหมดละไอ้ที่ตุเรียกเนี่ยเราตุโลกปริเทวารีอะไรเนี่ยหาเราหมดละไอ้เจ้าคนนี้ตุหาตะแกงโก้ที่มัตยาก็เราเพียงบ่เนาะที่อกุโลกมัตยาเวဖြစ်ဖြစ်กามกุโลกมัตยาเวဖြစ်ဖြစ်ยุบกุโลกมัตยาเวဖြစ်ဖြစ်อายุบกุโลกมัตยาเวဖြစ်ဖြစ်ไอ้มัตยาอ่ะเนาะบาผิดเลยเลยคือเช่นตู้โลนอกกูไม่ได้ครับครับตู้โลนอกไม่ได้กูสุบาတော့ไอ้ตัวတော့ဖြင့်โกกูเป็ดတော့ล่ะรู้ก็เปล่าไปล่ะเปล่าๆเออโกกูเป็ดตากูบาลีหนูပြောเองတော့แหละอนัตตาหนูပြောတော့นะเนาะครับอนัตตาโอအဲ့ဒီအနတ္တဖြစ်ခဲ့တာနဲ့ကိုပဲသူလုတ်ခဲ့တဲ့ဟာကိုသူတိမ့်ပိုက်ပြီးအဲ့ဒါမျိုးကလုတ်ကိုလုတ်နိုင်တယ်ကွာလုတ်ကိုလုတ်တယ်ကွာတဲ့သူအတ္တလုတ်တာပေါ့နော်ပြပါလူတွေကအတ္တကြီးတယ်ဘယ်ဟာအတ္တသိကြီးရလို့ကွာလို့ပြောတယ်ပေါ့နော်အတ္တကြီးတယ်ဆိုတာအနတ္တကိုအတ္တလို့ထင်ပြီးလို့ကြီးလို့ပေါ့နော်အတ္တကြီးတယ်လို့ပြောတာနော်ပြပါအတ္တကတော့အကောင်းစားပဲဗျာနော်ပြပါတကယ်လို့ကအဲ့ဒီကံကိုဖြစ်ဖြစ်တဲ့ကံကိုလုတ်လိုက်ရင်ပြတဲ့ကံကတော့အရိယကံပေါ့ဗျာ။အရိယကံကတော့အဲ့ဒီကံကိုဖြတ်လိုက်တာဆိုတော့အဲ့ဒီကံဖြတ်ပြစ်ပြီးသွားရင်တော့ဘာမှသူကမကြံခဲ့တော့ဘူးလေ။မကြံခဲ့တော့သူ့လွားတယ်လို့ဆွေးရတယ်လို့ပူရတယ်လို့ဟုတ်တော့ငိုကြွေးရတယ်လို့သာဖြစ်ပါဦးမလားဗျာ။ဟုတ်ပြီတော့ဆိုတော့ကြီးချတော့တာဗျာတော့။အဲ့အဲ့ကြောင့်လို့တကယ်တော့ကံ၄ကိုအနိစ္စဒုက္ခအနတ္တအဲ့ဒီကံ၄လည်းပဲအစွဲနဲ့ဖြစ်တာလေဟုတ်လား။မှန်ပါဗျာ။အလုံးစုံကသူကအဲ့ဒါတွေကိုမနေနိုင်တော့တဲ့အတွက်မယဘကအတိထပ်ပြီးတော့နောက်တမှုရှာတာပေါ့ဗျာ။နောက်တမှုဖြစ်ချင်တာတွေကိုဟိုတွေးဒီတွေးတွေးနဲ့ဟောအကွက်ကလေးတစ်ခုပေါ်လာဆိုတော့ဗျာ။ဟောအဲ့ဒါကြီးတာဖြစ်တာပဲဗျာ။တော့အဲ့လိုအကွက်ကလေးပေါ်တဲ့အခါကျတော့ဒီအကွက်ကိုနှီးချလိုက်တာပေါ့တော့။ဟောကံမြောက်သွားဗျာ။ဟောနော်။အဲ့ဒီကံမြောက်သွားတဲ့အခါကျဝိဘက်ကလည်းပြန်ဖြစ်တာပေါ့လား။ဝိဘက်ပြန်ဖြစ်ပြန်လွားနေရလဲလာဦးတော့ပါပဲ။ဗျာအမှုတွေရလဲလာဦးတော့အဲ့ဒီအဲ့ဒီအလွမ်းနေပူတွေမခံနိုင်လို့လို့ရုံးတိုင်းနဲ့သွားနေပူဟာလုတ်တရားလုတ်နေလောက်ရရနေပြီးတော့ဟောတော်ကိလေသာလည်းပြန်ပေါက်ပြအောင်တော့ဟုတ်လားအဲ့တော့ကိလေသာကကံလုတ်ကံကနေပြီးတော့ဝိဘက်ဖြစ်ရဲ့အဲ့ဒီဝိဘက်ကနေပြီးတော့ကိလေသာထမအောင်ကံကိုမခံနိုင်ဝိဘက်ကိုမခံနိုင်တဲ့အခါကျတော့ယုံဤကံဟာယုံနာကံဟာကိလေသာလို့ပြောပါတော့နော်ဟောအဲ့ဒီကိလေသာနေကံပဲဖြစ်တယ်ဒီထဲမှာပဲထုံလဲနွားလို့ကြက်ချာချာကြီးနေပါတော့ဟုတ်လားအဲအဲ့ဒီလိုမျိုးလို့ဖြစ်ပြီးလို့ဆိုတဲ့အခါကျတော့ဒါတော့သူ့အတ္တဖြစ်မှာပေါ့တော့ဒီမှာပဲလက်နေရပြီဆိုဘယ်လိုတို့တာမှာလဲเนาะတကယ်တည်းဆိုရင်တော့ငါတရားဖြစ်ပြီးတရားတွေပို့ပြီးတော့တခါပါပြို့လို့လဲဒါတွေပို့ပြီးတော့ပါပြို့လို့လဲဆက်ပြို့လို့သူကသူ့ရဲ့ရှိလားရလားရကိုလုပ်ကြဟုတ်လားပြောလို့တော့အဲကုန်တယ်လုပ်တယ်ပါတော့ဗျာပထမတော့ဟောရောင်းဝယ်လုပ်တယ်ဆိုအဲ့မှာတော့အဲကိုလက်လုတ်တဲ့ဟာလေးကိုမုတ်ပြတဲ့ကလေးဖြစ်ဖြစ်လှုပ်ရောက်ပါပါဗျာ။နောက်တွင်တော့မုတ်ပြတဲ့လက်တွေမကြတော့ဘူးနဲ့မတိပြဟာလေးလှုပ်ရောက်ပါဗျာ။အဲ့နောက်ကြတော့အဲ့ဒါလေးမကြတော့ဘူးနဲ့ပွာလေးလှုပ်ရောက်ပါဒီဟာလေးလှုပ်ရောက်ပါနဲ့ခုကလေးဖိတ်တဲ့ခီးပါလာဗျာနော်။သားစရာတောင်းစရာတွေအစုပ်ပလုံးကိုဒီလိုထားပါ။တပည့်စရာတွေကအစတော့ဘယ်ကြာရီလှုပ်တတ်ပါလို့။အဲ့ဒီသူတွေကိုလှုပ်တတ်တဲ့သူတွေကိုသူတို့ထိုင်လာပြီးလှုပ်ရောက်ဘယ်လိုပြောရပါတော့နော်လို့ရောင်းရဲနဲ့တို့ကအတူကိုတို့လည်းတင်ပေးပါလို့ပြောဟောတို့ကတက်ပြီလို့ဆိုတဲ့အခါကျတော့ပြန်တို့ကတို့လုတော့ပဲတဲ့ဟောတို့လုတော့ဟုတ်လားဗျာတော်ဖြစ်တာလည်းသိတယ်ကိုကိုမြင့်တဲ့မြင့်အောင်မြင့်တာအတ္တဟုတ်ပါဗျာနော်မှန်ပါဗျာကိုကိုဆိုတာအတ္တပဲဟုတ်လားအဲ့ဒီအတ္တကိုမြင့်တဲ့မြင့်တာကိုအတ္တလို့ပြောရမယ်တကယ်မြင့်တဲ့မြင့်အောင်ကြီးမြင့်သွားတာမျိုးဆိုရင်တော့လည်းပဲတကယ်ကိုကောင်းတာဟုတ်လို့အတ္တဖြစ်တာဟုတ်လို့ပြောရမှာနော်အဲ့လိုမြင့်မြင့်လာတဲ့ပေါ်လို့လှုပ်လိုက်ရင်ကဒီကလုတ်ကလွဲပြီးချာချာလေးပါခေါ်လာ။ချာလဲပြီးတော့အစဝင်ပြန်ပြန်ရောက်သွားမယ်။အဲဆက်တက်လိုက်ရင်အပြားပြီးအစပဲရောက်သွားမယ်ဆိုတော့ကြည့်တတ်ပါလားဗျာ။မတက်ဘူးဆိုရင်အတ္တမဖြစ်တော့ဘူးပြောကြတာနော်။ဒါပါဖြစ်တယ်လို့မြင်အတ္တဖြစ်တာလို့ပြောပါတော့နော်။အဲဒါကာယရဲ့လက္ခဏာတွေမဟုတ်ဘူးလားဗျာနော်။မတရားရဲ့လက္ခဏာတွေလို့ပြောပါပါနော်။ဒါဟုတ်ကျွတ်တော့နေပြီးတော့အဲ့ဒီမတရားတာဖြစ်တဲ့ကိလေသာတွေကနေဝိဘက်တွေပါဝေဒနာတွေယုတ်တိတင်ညာတွေသင်္ခါရတွေဝိညာဉ်တွေပါလို့ပြောယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေလက္ခဏာတွေပါနဲ့ပြောပြီးဖြစ်တော့
ดาโตโตกูถูยาอ่ะไม่เอาอยู่แล้วครับยောက်ครับยောက်ดีอ่ะเนาะเออเจ้าโหลตัดไหนเถอะเนี่ยทีอนิจจทุกข์อนัตตาคือล่ะอ่ากรรมนี้ผิดเนี่ยมาเตียรานี่เนี่ยลักษณะนี้ผิดเลยลูกตาดูย่อมาครับเนาะเออไอ้มาเตียรานี่เนี่ยมาปาได้ยุบปาไปတော့ไม่ชะเนี่ยเวทนาตัวไม่ชะเนี่ยโหเนาะปัญญาตัวไม่ชะเนี่ยสังขารวิญญาณตัวไม่ชะเนี่ยโหเนาะที่พุ่งนี่แล้วมาเลยเว้ยเจติปาราไว้หมดล่ะเออลูกเรียนที่ปาได้หาได้พูดเกลือยาล่ะไม่อยากไม่อยากหูเนาะเออดูเฉพาะดูอาจารย์เจติเส้นมาพูดเกลือยาบ่ล่ะครับไม่อยากหูหูเนาะมีอยู่ได้พูดเกลือยาบ่ล่ะครับเออดูโหดเนี่ยจะติจาบอดานี่ได้มาพูดเกลือยาบ่ล่ะเจติตัวชื่อเนาะไม่อยากหูเนี่ยเออพูดพี่เอาปลุกเอาท่าได้หาได้มาไว้พูดเกลือยาล่ะหูดูเนาะเออดูโหตะเกร้อทีเนี่ยมาเลียสิก็เอาดูเว้ยทีเลียสิขึ้นแล้วด้วยเลียสิตั้วลาราพาแทสิดาโรรีซิสดาโรกราเปเรวีบาราเว้ยเนาะเอ้ออะไรบาไปเลยเนี่ยอะไรกูเค้าดูยาล่ะยาโหดมั้ยเนาะกูไอ้หลูเว้ยเปียทีมะเตียร่าอ่ะมะเตียร่ากูผิดติดะอมูจิမျိုးกูว่ามะเตียร่าก็บอกอ่ะกูอ่ะไอ้อมูจิกูผิดติดาเนี่ยตะยะคาผิดเด้ကျိုးရတဲ့ညတိခါရဝဉ္ဇဉ်တွေကိုအဲ့ဒါကိုအရိစ္ဆဒုက္ခအနတ္တလို့တရားမှာမဟုတ်ဘူးလို့ဆိုတာသိဖို့မကောင်းပါဗျာ။ဟုတ်ပါဗျာ။အဲ့ဒါလေးပဲအခုဒီကနေ့တော့ပြင်။ဩလက်စွာဘုရားဟောကြားခဲ့တဲ့လက္ခဏာဒုက္ခဆိုတာဒုတိဝီဒုလုတဲ့အပားတွေအကုသိုလ်တွေလည်းအပားတွေပဲနော်။အကုသိုလ်ကအပားမဟုတ်ဘူး။လူကျူးတာတွေပေါ့နော်။ဒီလူကျူးတဲ့ဟာလေကုသိုလ်လည်းလူကျူးတာပဲ။ယူပါလေလို့ယူတာပဲအယူပါလေလို့ယူတာပဲဗျာတော့လောကမလို့ရမဲ့ဟာတွေကိုလုပ်တာဆိုတော့လူယူတာပဲမဟုတ်လားဗျာလူယူနေလူယူတယ်ဆိုတော့မလို့ကောင်းတာကိုလုပ်တာလူယူတာပါပဲဗျာတော့အဲလိုလူယူတာတွေရဲ့ဒါလက္ခဏာတွေပဲလို့ဒါသိရမှာတော့ဒီလူယူတာတွေပဲတဲ့မှာပါဝင်နေတဲ့ရုပ်တွေပါဝင်တယ်ဒါကြောင့်မလို့ယုကအနေသာဝေဒနာတွေညာတွေသင်္ခါရတွေလည်းပါဝင်နေတယ်ဆိုရင်ဒီဝိညာဉ်ရည်ညာရည်သင်္ခါရတွေကအိဋ္ဌာနဲ့လုံကောင်းပါလားဗျာ။ဟုတ်ကဲ့မကောင်းဖြစ်တဲ့အတွက်အဲ့ဒီအိဋ္ဌလက္ခဏာရဲ့လက္ခဏာရှိဟာယုတ်ဝိညာဉ်ရည်သင်္ခါရဝိညာဉ်တွေမဟုတ်ဘဲဒီယုတ်ဝိညာဉ်ရည်သင်္ခါရဝိညာဉ်တွေနဲ့တိဖောက်ထားတဲ့လူရဲ့မတရားတဲ့အဖြစ်တွေရဲ့လက္ခဏာလို့ဟောဒီလိုလေးပြီးပြရလိမ့်မယ်လို့သူပြောရတယ်ဟာနော်။ဟုတ်ပါ။ကဲဒါလေးဆိုရင်ရှိယိုးရာရဲ့အမတန်ကိုလေးလံတဲ့ဖြီးလီးမှုကြီးကိုကျေလို့ဒီနာစကားဝိုင်းကလေးကနေပြီးတော့လှန်လိုက်တာလို့သူပြောတာเนาะဒါလေးဖြင့်တကယ်ကိုကျိုးပြအောင်လာပြီးတကယ်လားပြီးပြကြပါလို့သူပြောပါတယ်เนาะဒါလေးပဲဝါတာတဲ့အချိန်မှနဲ့သုံးချိန်လောက်တာပြီးခေါ်ပြီးတော့ဒီလိုချုပ်ကြအောင်ညာသာသာသာ